ဘယ်လိုကြုံရတာလဲကိုကိုယ်တိုင်ကမကျွမ်းကျင်ဘူးနော်ကိုယ်တိုင်မကျွမ်းကျင်လို့ဆိုတဲ့ကမှာကျွမ်းကျင်ဖို့အတွက်ဆိုရင်ဘာတွေလုပ်ရမှာလဲသူတွေလေ့လာမှုတွေလုပ်ရမှာသင်ယူမှုတွေလုပ်ရမှာလက်တွေလှုပ်ဆောင်မှုတွေလှုပ်ဆောင်မှသာလျှင်အဲ့လိုနေရာကဒါကျွမ်းကျင်မှုတွေရရှိလာမှာဖြစ်ပါတယ်နော်အဲ့ဒါကျွမ်းကျင်မှုတွေရလာအောင်ငါမနေ့ကနေ့ရက်ကိုနိုင်ထုံးလေးတို့ပြပေးသွားတယ်နော်အချက်လေးနှစ်ချက်ပေါ့ဒီတိုင်းကိုပြောသင်ပြပေးတာတဲ့ကိုယ်တိုင်ကကျွမ်းကျင်ဖို့အချက်လေးနှစ်ချက်ဒီတိုင်းအချက်လေးကဘာလေးတွေလဲသင်ချက်တွေစာလေးကြီးခဲ့ပေးကြည့်ပေါ့အိုင်ညာတော့မှတ်ထားတဲ့သူကြီးတွေပေါ့ကိုယုံကြည်မှုရှိဖို့ကိုယ်တိုင်ကြွချင်ဖို့အတွက်ပေါ့နော်အချက်လေးနှစ်ချက်နဲ့သူကပြောပြပေးသွားတယ်အဲ့တော့ဒါတည်ယူတဲ့ခါလေးဒီမှာတို့တွေဒီဘာဖြစ်လို့လဲတော့ကိုတိုင်သူတည်ပြည့်စုံမှုရှိရမယ်တဲ့လေ့ကျင့်မှုရှိရမယ်တဲ့ကိုမှအဲ့ဒီနှစ်ချက်ကျိုလို့ရေးပြပေးထားတယ်နော်အဲ့တော့တို့တွေကဟိုတင်တော့တင်တာပဲလीနော်တင်ပြီးတဲ့ခါလေးဒီမှာကိုရီးယားဖြည်းဖြည်းချင်းအမှတ်သားတော့မှာအဲ့ဒါရန်နမအညီကြီးတယ်ခင်ဗျာဒါကျွန်တော်တို့ကိုတိုင်ကစတင်ပြီးတော့မှဝင်ရောက်လောက်ကနေကာလာတွေအကူဒီကိုပြောပြပေးရဒီကက်စလက်စာအုပ်လို့မြန်မာဘာသာနဲ့ပဲလीမြန်မာစာအုပ်နဲ့ပဲလीဆိုငါ့မှာစာတွေရဲရဲရှိတာပဲငါ့မှာစာတွေကူးချရတာကူးမှတတာရှိတာပဲဆိုပြီးတော့မှစာအုပ်ကြည့်ပြီးပြောရတာမခက်ခဲဘူးလို့ဆိုပေမဲ့ကို့မှာကြိုတင်ပြင်ဆင်မှုမရှိတာအောင်ဒီရာကိုငါပြောဖို့အတွက်ဂရုမှငါပြောဖို့အတွက်ကြိုတင်ပြီးတော့ဘယ်ဘက်လေးငါဘယ်လိုလေးပြောရကောင်းမလဲဘယ်နေရာမှာဘယ်လိုလုပ်ရကောင်းမလဲအဲ့လိုမျိုးကြိုတင်ပြင်ဆင်ရတာမရှိဘူးပြင်တာကြိုတင်ပြီးတော့မှလေ့ကျင့်ရတာမရှိဘူးအဲ့ဒီရာတခုမရှိတဲ့ခါမှာကတဲ့တကယ်ဂရုထဲမှာသွားပြီးပြောတဲ့ခါမှာအချိချိအငေါငေါတွေနဲ့လွယ်လွယ်ချိုချိုတွေဖြစ်တတ်တဲ့ခါမျိုးဒါကြောင့်မို့ဒါလုပ်ငန်းတစ်ခုလုပ်တဲ့ခါမှာကိုယုံကြည်မှုရှိဖို့နော်ကိုကြွချင်းမှုစကိလေးရှိဖို့ကြိုတင်ပြင်ဆင်မှုရှိရမယ်လေ့ကျင့်မှုရှိရမယ်အဲ့ဒီနှစ်ချက်ကိုမရှိတော့ကြွကြွချင်းချင်းလှူထားနိုင်ပြီဆိုလို့ရှိရင်အဲ့ဒီလိုကိုယုံကြည်မှုရှိတယ်ခါမျိုးဒီနေ့မှမကြွချင်းမှုဆိုတာအဲ့နှစ်ချက်ကိုကိုယ်တိုင်ပိုင်ပိုင်နေနိုင်မလုပ်လို့မကြွချင်းလေးတာပါဒီနေ့မှဒါကုမ္ပဏီကြောင်းနေဆိုတဲ့ຢာလေးတွေမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ကအများကြီးမဟုတ်ပါဘူးလားသူငယ်တန်းစားတော့မများဘူးဒီຢာကိုတနေ့ကိုမှစာမျက်နှာတစ်မျက်နှာပဲကိုကြက်မယ်ဆိုလို့ရှိရင်တော့မှကိုဒီကိုဝင်လာတဲ့အချိန်ပမာဏဘယ်လောက်ရှိပြီလဲတလားကျော်တဲ့သူဆိုလို့ရှိရင်ဒါရက်30ကျော်ပြီတနေ့တစ်မျက်နှာစာရွက်က30ဒါအများဆုံးမှတစ်မှရှိမှဒါစာမျက်နှာ40ကျော်လောက်ပဲရှိမှာဟုတ်တယ်မလားဒါဆိုရင်တို့2လလောက်ဆိုလို့ရှိရင်တော့မှကျွမ်းကျွမ်းကျင်ကျင်တက်သင့်ပြီလေနော်အဲ့တော့ကိုတိုင်ကြီးဒီနေ့မှဒါကိုရဲ့အတွေ့အကြုံတွေမပြောင်းလဲသရွေ့ကိုရဲ့လောက်ရတယ်လေကြောင်းလဲလာမှာမဟုတ်ဘူးကိုရဲ့လောက်ရတယ်မပြောင်းလဲသရွေ့ကိုရဲ့ရလက်တယ်လေကြောင်းလဲလာမှာမဟုတ်ပါဘူးခင်ဗျာနော်အဲ့တော့ဒါလေးတွေကိုမှတ်သားသိနေပါတယ်နော်အဲ့တော့ကိုတိုင်ကဒီအချက်လေးတွေမမှတ်သားထားဘူးဆိုလို့ရှိရင်ဒါတင်တော့တင်ပြီးတာပဲတင်ပြီးတဲ့ຢာတွေမှာမရှိဘူးပြန်လဲပြီးတော့မှလည်းလက်ရှိကံပေးနိုင်မှာမဟုတ်သလိုဒီနေရာဒီနေရာကနေပြီးတော့ဆက်ပြီးတော့လည်းတက်မှာမဟုတ်ဘူးနော်အဲ့တော့ဟိုကိုရီးဖွဲ့သားလေးတွေကိုအဲ့လိုမျိုးတွေလည်းမဖြစ်စေဘူးဒီနေ့မှဒါကျွန်တော်တို့ဒီဒါမိရှိတွေကိုဒါတင်ပြပေးတယ်ပြောပြပေးတယ်လမ်းပြပေးတယ်ဆိုတဲ့ຢာတွေကကျွန်တော်တို့ဖြစ်စေချင်တာကိုပြောပါဆိုရင်မိရှိတွေကခေါင်းဆောင်တွေဖြစ်စေချင်တာခေါင်းဆောင်တွေဖြစ်စေချင်တဲ့အခါမှာကိုကိုယ်တိုင်ကခေါင်းဆောင်စိတ်နှလုံးထားတတ်ဖို့လိုတယ်အကောင်းမြင်စိတ်တွေရှိထားဖို့လိုတယ်ကိုတည်ယူထားတဲ့ຢာတွေကိုပြန်လည်မျှဝေပေးခြင်းနဲ့စိတ်တွေရှိထားဖို့လိုတယ်ဒီနေ့မှຢာတူးຢာတူးဆိုပြီးတော့ပဲຢာတူးကြီးပဲလိုချင်ပြီးတော့မှຢာတူးရှိနေတော့ဖြစ်သွားတာပဲခေါင်းဆောင်တွေမဖြစ်လာဘူးဆိုရင်အဲ့ဒီຢာတူးရှိနေကအခွန်အရေးကြီးပဲเนาะအဲ့တော့ကိုကိုယ်တိုင်ကဒါအရေးချင်းဆိုတဲ့ຢာကြီးကိုကိုကိုယ်တိုင်ပတ်ပိုင်နေနိုင်နေသိထားဖို့လိုပါတယ်ခင်ဗျာဟုတ်ပြီလားအဲ့တော့ဒီနေ့ဒါမိတ်ဆွေတို့နေတာကိုကိုယ်တိုင်ဒီနေ့မှဟိုနီးစနစ်ဆိုတဲ့ຢာကိုနီးစနစ်ထဲမှာကိုကိုယ်တိုင်ကရှိနေဖို့လိုတယ်လို့မျိုးနီးစနစ်ဆိုတဲ့ຢာကြီးကိုကိုယ်တိုင်ကလည်းပြန်လဲပြီးတော့မှလက်ရှိကံပေးနိုင်မှုလို့ရတယ်။အဲ့ဒီအကြောင်းလေးတော့ကျွန်တော်နည်းနည်းလေးဒီမှာရှင်းပြပေးမယ်ဆက်စပ်အကြောင်းလေးပေါ့နော်။ကျွန်တော်ပုံလေးတွေတစ်ခါလေးပဲပို့ပေးလိုက်တော့မယ်နော်နီးစနစ်အကြောင်းနီးစနစ်ဆိုတဲ့အရာကြီးကဘာနဲ့လားတန်တူလဲဆိုရင်နီးစနစ်ဆိုတဲ့အရာကွာတို့တွေကကိုယ်တိုင်အလုပ်လုပ်ရမလို့တော့ပဲနဲ့မှနော်ဒါနီးစနစ်ကြကြဒါလုပ်ကြတဲ့စီးပွားရေးသမားတွေပေါ့နော်စီးပွားရေးသမားအများစုကဟိုတုံးခဲ့တဲ့အရာလေးကိုဒါကျွန်တော်ပြန်လဲပြီးတော့မှပြန်လဲအများဝေပြေးတာပါဒါကိုယ်တွေဆိုလို့ရှိရင်လည်း
နီးစနစ်ဆိုတဲ့အရာနဲ့လက်တွဲပြီးတော့မှလောက်ကန်နေကြတဲ့သူတွေပဲအဲ့တော့ဒါနံပါတ်1မှာဆိုလို့ရှိရင်ဒါသူကဘာကိုပြပြပြလဲတူညီတဲ့လောက်ကန်ပုံပေါ့သူကဒါလုပ်ငန်းတစ်ခုမှာတော့ဟိုနီးစနစ်ကြတယ်မကြဘူးဆိုတဲ့အရာတစ်ခုကအဲ့ဒီလုပ်ငန်းတစ်ခုဒီသူကဘယ်သူပဲလာလာဘယ်နေရာပဲရောက်ရောက်ဘယ်လိုလူမျိုးပဲလာလာအဲ့ဒီလူတွေဒီလောက်ရောက်ကန်ရတာပုံစံလူတွေပဲထွက်နေရမှာဒီနေ့ KFC ဆိုပါလို့ KFC ဒီသူကိုယ်တိုင်ကဟိုဘဲဆိုင်မှာပဲတော့ရတော့သူရဲ့အရာသာသူရဲ့ပုံစံဒီအကုန်လုံးကတပုံစံနဲ့ဒီရတာတမျိုးလေးပဲထွက်နေတယ်။ဒါကြောင့်လည်းသူဒီတာ၄စနစ်တခုကိုဖန်တီးပြီးတဲ့အခါကျတော့မှသူကအချုံမုတ်ထပ်အချုံမုတ်ဆိုအချုံမုတ်ခတ်တဲ့ဇွန်အဘယ်ဟာဘယ်လောက်ဇွန်သူကပုံစံနဲ့တကွာကွက်တီကွက်တီကိုအကုန်လုံးကိုဒါသူကြည့်ပြီးတော့မှဒါ၄စနစ်ကိုစီစဉ်ပြီးသားတာပေါ့နော်။အဲ့လိုမျိုးဒါကိုကနေပြီးတော့မှတို့တွေကလုပ်ငန်းတစ်ခုလုပ်တဲ့အခါမှာဒီလူကတစ်မျိုးလုပ်တယ်ဟိုလူကတစ်မျိုးလုပ်တယ်ဟိုလူကတစ်မျိုးလုပ်တယ်အဲ့လိုမျိုးတွေဒါပုံစံလိုမဟုတ်ဘဲနဲ့အဲကိုထင်လို့ရှောက်ပြီးတော့မှလိုက်လုံးနေမယ်ဆိုလို့ရှိရင်အဲ့ဒီလူတွေကလက်စိတ်ကမ်းလို့မရဘူးပေါ့နော်အဲ့ဒီလူတွေကဒါဟိုနီးစနစ်မကျဘူးလို့ခေါ်တယ်အဲ့တော့ကိုကိုတိုင်းကဒီနေ့မှကိုရဲ့ upline တွေကလည်းသင်ကြပြီလို့ကိုရဲ့နီးပြားတွေကလည်းအဲ့လမ်းပြပေးလို့မျိုးကိုကိုတိုင်းကလည်းအဲ့လိုပုံစံလူကြီးတွေပဲလှုပ်သွားခဲ့မယ်။ဟောပြီးတဲ့အခါမှာကိုလေးဝင်လာတော့ကလှုပ်လို့မျိုးကိုရဲ့အသင်းဝင်သမားလေးတွေကိုလည်းကိုကိုတိုင်းကအဲ့ဒီလိုမျိုးလေးတွေပဲလက်ဆင့်ကမ်းပေးမယ်။အဲကုမ္ပဏီချမှတ်ပေးတဲ့နီးစနစ်လေးဒါဝေါ်ပလတ်စာအုပ်တွေနာရင်တော့ဆိုလို့ရှိရင်တော့မှဘရောင်းရုပ်ရှင်မှာတင်ကွင်းရတဲ့အရာလေးဒီနေ့ဒီချိန်မှာဒါအေဂျင့်သမားတွေကိုတော့မှတင်ကွင်းနေပေးပြီးနေပြီးဒါလှုပ်ဆောင်ဝေးတော့မှပေးထားနေပြီလေနော်။အဲ့ဒီလိုမျိုးဒါစစ်မှန်တဲ့ပုံစံလူတွေကိုလက်နဲ့ကံပေးနိုင်တဲ့ခါကြတော့မှတို့တွေကနီးစနစ်ကြတယ်လို့ခေါ်တယ်။ဒါဆိုလို့ရှိရင်ဒါကိုကိုတိုင်ရောအဲ့လိုပုံစံလူလေးတွေပေါ့နီးစနစ်ကြလားမကြလားကိုကိုတိုင်နီးစနစ်ကြတာဘယ်လောက်ကြာကန်တော့ကို့မှာရှိနေပြီတဲ့။အပလာအဲ့တော့ပြောတာပဲဒီလိုပုံစံလေးလုပ်နော်။ဒီနေ့ကိုတကယ်ကြီးနဲ့ပုံမှန်အပို့ဒီပုံမှန်တင်းအမစရာဘလို့မိုးမိုးဆက်ကြတယ်ဘလို့ပုံစံလေးလုပ်နော်။အဲဒီလိုကျမှဒါမနေ့ကစာရေးထားပါပို့ဘလို့မိုးလုပ်အမေဒီဒီဆက်ကျတော့ပြောပြပေးတယ်ရှေ့မှာလည်းခေါင်းဆောင်တွေလောက်ပြပေးတယ်အပရိတ်တွေလောက်ပြတယ်ဒါပေမဲ့ကိုကူတိုင်းကဘောဘလောက်ကြာကန်တော့လိုက်ပြီးလောက်ပြီးပြီးတယ်နော်ဂျန်နရီစာမီးလာကြအောင်နော်50ကြာကန်နော်အဲ့တော့ကျွန်တော်ဒါစီမှာကိုကစီစတန်ဆိုရဲနီးစနစ်ထဲမှာမကြသေးဘူးဟိုနီးစနစ်ချသွားတဲ့ခါကျတော့အဲ့ဒီကသူအလုံးလုံးသွားတာနော်လောကကန်တယ်လွယ်ကူသွားတယ်အချိန်ကြီးအများကြီးပြည်ရမလို့တော့အဲ့ဒါဒီစနစ်ကြီးကြားဖို့ကလည်းအချိန်ကြီးအများကြီးပြည်ပြီးတော့ဒီမားတွေကခံကြီးပြရတယ်အဒီနေ့မှဆိုတို့တွေကမြေဆန်းခရမ်းပြူးစုကိုလိုက်ပြီးတော့သွားချနေကြမလို့ပဲနဲ့မှကျွန်တော်တို့တွေကဒါကုမ္ပဏီချမှတ်ပြတဲ့ဒီစနစ်တွေအတိုင်းအတို့တွေကိုတင်ပြပေးတယ်ကြိုးပြပေးတယ်ဒုတိယကိုယ်တိုင်အဲ့ဒီဒီစနစ်ဆိုတဲ့အရာတစ်ခု SL 345ကြောင့်ဒီစနစ်ထဲမှာတောင်မှကိုယ်လေးကိုယ်တိုင်က50 50တောင်မှမပြည့်ကြသေးတဲ့ဒီလိုရှိသေးတယ်နော်အဲ့တော့နံပါတ်1တို့တွေကြီးဒါလုပ်ငန်းတစ်ခုလုပ်တဲ့ခါမှာဒါကိုကဒါပုံစံတူတွေပေါ့နော်တူညီတဲ့လောက်ကန်ပုံတွေကိုလုံဆောင်တတ်ဖို့လိုတယ်ဥမာဒါဈေးတိုင်းဈေးတိုင်းသွားမယ်ဆိုရင်ဈေးတိုင်းဈေးတိုင်းမှာဒါတချို့သောဆိုင်တွေကပုဂံလုံးနဲ့ကြည့်မယ်ဒီနေ့မှတော့ပုဂံလုံးနဲ့ကြည့်တယ်မိတ်ဆွေတို့နောက်နေ့ကျတော့ဘာနဲ့ကြည့်လဲနောက်နေ့ကပုဂံများနဲ့ကြည့်လိုက်တယ်အဲ့လိုမျိုးကြည့်နေမယ်ဆိုအဲ့ဒီဆိုင်မှာလူတွေအမြင်နဲ့တော့ဝင်စားပါတော့မှာပစားခြင်းမှလည်းမဟုတ်ဘူးအော်ဒီနေ့မှာအစလာတော့တော့မင်္ဂလာပါဟိုဒါခရီးဥစုပြုပြီးတယ်နှုတ်ဆက်တာပေါ်ယူနေတာပဲအနောက်တစ်ခါလာတော့ကိုယ်မနှုတ်ဆက်ပြီးတော့ဒါဆိုအဲ့ဒီဆိုင်တစ်ခုရောကိုယ်ကလည်းကသွားတဲ့ခါလေးတွေမှာစင်တာသွားခြင်းမတော့မလားသူတို့ကပုံစံလူကြီးလည်းမဟုတ်လေကိုအမြင်နဲ့ပုံမှန်လုံးမိကြမဟုတ်ဘူးနော်ဖြစ်တယ်လို့ပုံစံမျိုးကြီးဖြစ်သွားတာကအဲ့ဒီဆိုင်လူကြီးမသွားခြင်းတော့နော်အဲ့တော့ကကိုလုံးနေတဲ့အရာလေးကြီးဒီတို့တွေကလူများသူအစေဝေလာဖို့လူများကိုဒါဆွဲဆောင်နိုင်ဖို့เนาะဒါတို့ဒါအဆက်ဒီစနစ်တော့ကပုံစံတွေလုပ်ဖို့လိုတဲ့ဒါကကျွန်တော်ဥပမာလေးပြပြပြီးတာမိတ်ဆွေတို့တွေကိုเนาะအဲ့တော့ကိုကအလုပ်လုပ်တဲ့ခါမှာလေပုံစံလူတွေဖြစ်တဲ့ခါကျတော့မတို့တွေကလောက်ရတာအစီအမင်းဒီမှာပေါ့ဒါဆက်ဆက်မွန်ဒီစနစ်ထဲမှာကအများကြီးပြည်စုံရှိပါတယ်အဲပစ္စည်းတွေပိုင်းဈေးရောက်လာမှာစအဲသူကပြောတာဒီကြီးဒါကရောင်းကြီးဒါကပေကြီးဒါကဟိုစားဟိုမမဈေးပေါ့အလူမူဈေးရည်နဲ့စီကန်ကြမ်းနဲ့လုတ်ပြီးထားပြီးမှတချို့သူတွေမှာကဟိုလူကဈေးလျှော့ရောက်တော့ဒီလူကဈေးဖြတ်ရောက်လာလို့အဲ့လိုနီးစနစ်မမှန်ကန်တဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းလုပ်ငန်းကြီးကမအောင်မြင်နာမည်ပျက်စီးတယ်ပေါ့နော်အဲ့ဒီအရူတွေကစိတ်မဝင်စားတော့အပြင်ကနံပါတ်2ဆက်မှာဆိုလို့ရှိရင်တို့တွေကလုပ်ငန်းတစ်ခုလုပ်တဲ့ခါမှာ
အဲကိုတယောက်တည်းလုပ်နေရလူအများနဲ့လုပ်နိုင်မှုလို့တယ်နော်အဲ့တော့ကိုရဲ့လူများနဲ့လုပ်နိုင်မှုဆိုတာတို့ကလုပ်ငန်းတစ်ခုမှာကိုယ်တိုင်လုပ်နေမှာအဲတချို့သောနေရာတွေမှာဆိုမိတ်ဆွေတို့ကြားမှုမှာပေါ့ဒါအာဒါအများစုဒါအလုပ်ရုံတွေမှာရှိကြတယ်လीနော်ဒီလောက်ကကွာငါမပိုင်ပြီးဟိုမပြီးဘူးအဲနော်ဒါဟိုအများစုပြောကြတာပေါ့ဒီလောက်ကသူမရှိဖြစ်ကိုမပြီးဘူးငါအများနဲ့ပါနေရတာပဲငါအများနဲ့လိုက်လုပ်ပေးနေရတာပဲအဲ့လိုမျိုးတွေဖြစ်နေမယ်ဆိုလို့ရှင်အဲ့လိုမျိုးတွေအများတန်းကြီးပဲလိုက်လုပ်ပေးနေတယ်ယူအဲ့ဒီလူကြီးဒါစိတ်ဆက်ကမကြသေးဘူးပေါ့ဒါနည်းစနစ်မကြသေးဘူးအနည်းစနစ်ကျသွားတဲ့ဆိုတဲ့ຢာတစ်ခုကသူကိုယ်တိုင်လုံးဆရာမလို့ပဲနဲ့သူမရှိလဲလုံးလို့ရနေတယ်သူမရှိလဲလဲပတ်လို့ရနေတယ်ပုံစံလိုမျိုးပေါ့ဒါသူမရှိတဲ့ level လို့ရနေတဲ့ပုံစံလေးကိုဖြစ်သွားပြီဆိုရင်ဒါကဒါဒီစနစ်တကျလက်သိကမ်းပေးလို့ရတယ်။အဲကြောင့်ဒါတချို့သောຢာတွေဒီကိုရတာဟိုရှိသောသူတွေမှာကိုတိတလို့ကိုတက်တလို့အဲ့လိုမျိုးပဲလာပြီးတော့လှုပ်တယ်။အဲလိုလှုပ်တဲ့အခါမှာကိုနောက်ကသူလည်းလိုက်ပြီးတော့မလုံးနိုင်ဘူး။ကိုထင်းလို့ကိုလုံးနေတာလေ။အဲ့လိုမလုံးတဲ့အခါရင် lesson ကမ်းလို့မရတဲ့အခါမှာနောက်လူတွေဒါလုံးလို့မရတော့ကိုလုံးမှကိုပါမှအဲ့လိုမျိုးတွေဖြစ်နေလေဒါဒီစနစ်မကျသေးဘူး။နော်အဲ့တော့ဒါကိုလိုတဲ့ຢာလေးဒီမှာကိုရရန်ညီတော့မှာဒါကိုကလက်လွယ်ပြီးတော့မှကိုလူတွေလောက်တော့နောက်ကလူတွေလည်းလောက်တော့အဲ့လိုမျိုးလှုပ်လို့တက်အောင်ကိုကနေပြီးတော့မှာဒါလက်ဆင့်ကပေးနိုင်မှုလို့တယ်ဒါဆိုကိုအဖွဲ့ထဲမှာရောအဲ့လိုမျိုးပေါ့ကိုလူမျိုးလိုက်လုံနိုင်တဲ့သူတွေရှိပြီလားဘယ်နှယောက်လောက်ရှိနေပြီလဲဒါဆိုဟိုကိုကိုတိုင်းကရောဟိုနီးစနစ်တကြနဲ့ပေါ့မှန်မှန်ကန်ကန်နဲ့ရောဟုတ်တယ် lesson ကပြီးနိုင်ပြီလားเนาะအဓိကကစေစနာတွေအရာကအရင်ကမှအရေးကြီးပါတယ်ခင်ဗျာเนาะအဲ့တော့ဒါကနံပါတ်၄ချက်မှာဒါကိုတယောက်တည်းမဟုတ်ဘဲနဲ့ဒါလူများစုတိုင်းလုံးနိုင်အောင်เนาะအဲလုံးနိုင်တဲ့ခါကျတော့မှအစီအမအဲ့လိုမှမလုံးနိုင်သေးကိုကြီးပဲကိုကြီးပဲကိုကြီးပဲဆိုလို့ရှိရင်လည်းဒါကစေစနာမကြသေးဘူးနီးစနစ်မကြသေးဘူးပေါ့เนาะဒါကဟိုနီးစနစ်နဲ့ပတ်သက်တဲ့အရာလေးအဲ့တော့ကိုယ်တိုင်ကနေပြီးတော့မှဒါ lesson ကမ်းမှုလေးတွေကိုဒီချင်းကြလက်ရှိကမှာဒီဆက်ဆက်မမဆိုရင်ဒါမိတ်ဆွေတို့အနေနဲ့ကိုမရှိရရောလုံးလို့မရဘူးလားဆက်ဆက်မောကဒီနေ့မှလာကျွန်တော်ပေါ့ကျွန်တော်ဆိုရင်ဒါကျွန်တော်ရဲ့ apply မရှိတော့ကျွန်တော်ရဲ့ apply မရှိပြီမဲ့ဆက်ဆက်မောရဲ့နီးစနစ်ကြီးတွေကိုကျွန်တော်ရဲ့ apply ကထည့်ပြီးသွားခဲ့တဲ့အခါကျတော့ကျွန်တော်ဒီဆက်ဆက်မောမှာ apply မရှိတဲ့ဆက်ပြီးတော့လဲပတ်နေလို့ရတယ်ဆက်ပြီးတော့လုံးနေလို့ရတယ်ကျွန်တော်ရဲ့ apply ကကျွန်တော်ကိုထိဆက်ပေးခဲ့တဲ့ဒီတိုင်းကိုကိုဖြိုးတို့ဒီတိုင်းကိုတိုးမီထွေးတို့ဒီတိုင်းကိုနေသူသားတို့အဲအနိစနာဝင်းတို့အဲ့လိုမျိုးတွေထိဆက်ပေးလာခဲ့တဲ့အခါကျတော့ကျွန်တော်ဒီနီးစနစ်တွေကိုရောက်သွားတဲ့အဖွဲ့ကြီးနဲ့ရှိသွားတဲ့အခါမှာကျွန်တော်ဒီ apply မရှိတော့လဲလေပတ်နေတယ်ခင်ဗျ apply ရုံးမမလာလဲကျွန်တော်လာတယ်ခင်ဗျ apply ကတူးမှမတက်လဲကျွန်တော်တက်တယ်ခင်ဗျအဲ့တော့အဲ့လိုမျိုးဒါလေပတ်သွားနေဒီနေ့မှဆက်ဆက်မောမှာအဲ့လိုမျိုးဒါလုံးတခြားနေရာတွေမှာဆိုပါဆိုနော်တခြားနေရာတွေမှာကတော့ကလိုမျိုးကလုပ်ငန်းတစ်ခုမှာကိုမရှိမပြီးဘူးကိုမရှိမပြီးဘူးဆိုတာအဲ့ဒီလူကြီးကအများတန်းကြီးပဲအဲ့နေရာမှာဥစ္စာတော့ကြီးလို့ပဲစောင့်နေမှရမယ်နော်အဲ့ဒါဆီစလာကြားဖို့ဆိုလို့ရှိရင်ဒါဆီစလာတစ်ခုထဲမှာကိုယ်တိုင်းလည်းဝင်နေဖို့လို့ဆိုလို့မို့ကိုယ့်ရဲ့အခွင့်အလားတွေကိုလည်းလက်ဆင့်ကမ်းပေးနိုင်ဖို့လိုပါတယ်နော်အဲ့တော့ဒါအဲ့တော့နောက်ပိတ်ဆုံးဆီစလာလေးကကျတော့တစ်ချက်မှဆိုလို့ရှိရင်ကျတော့apply မရှိတော့ပါဘူးလေမဆုစုပို့အောင်စုပို့ပို့အောင်နော်အဲကြိုးစားပါညီမကြီးလည်း apply မရှိဘဲနဲ့အောင်မြင်တဲ့သူတယောက်ဖြစ်လာနိုင်တယ်ဆိုလို့ဒီအကုန်ယူဖို့ကောင်းပါတယ်နော်ဒါတို့ရဲ့စံကြားလေးရိုက်ခုလူကလည်း apply မရှိတော့ပါဘူးနော် diamond တော့ဖြစ်ခဲ့သေးတာပဲတို့တွေလည်းအိုက်က news တင်နေပြီဆိုတော့နော်အဲ့တော့ဒါနံပါတ်3ချက်မှာဆိုလို့ရှိရင်တို့တွေကဒါဝန်ထမ်းတွေကိုအခြေခံရင်းနဲ့အဝန်ထမ်းအားကိုးမှုတွေထွက်တာလေးနဲ့ဒီလုပ်ငန်းကြီးကရိမ့်ရိုက်သွားတယ်ပေါ့နော်အဲ့တော့တချို့သောလုပ်ငန်းတွေမှာဆိုလို့ရှိရင်တချို့သောလုပ်ငန်းတွေမှာဆိုလို့ရှိရင်ကိုရီးယားကဝန်ထမ်းကိုပုံအပ်ထားတာပေါ့ဗျာဒီ information သတင်းချက်လက်တွေအားလုံးဒီဝန်ထမ်းတယောက်တော့အပ်ထားတယ်ဥပမာ manager တို့ပေါ့နော်အဲသူတို့ဒီမှာအပ်ထားတဲ့အခါကျတော့အဲ့ဒီမှာပဲလုပ်ငန်းကြီးကပုံပြီးတော့အပ်ထားတဲ့အခါမှာသူအလုပ်နားသွားတယ်သူအလုပ်ထွက်သွားတယ်သူအလုပ်နားသွားတယ်ဆိုရင်အဲ့ဒီလုပ်ကြီးရက်နေရဆက်ပြီးတော့မသွားတော့အဲ့လိုမျိုးဖြစ်နေအဲ့ဒီဝန်ထမ်းကိုအားကိုးပြီးတော့မှရက်တည်နေရတဲ့ company တခုဆိုလို့ရှိရင်လည်းအဲ့ company ကစိစက်တာမကြပြင်အဲ့တော့ဒီဝန်ထမ်းမရှိလဲတို့ကဆက်ပြီးတော့မှသွားနေလို့ရတယ်နော်အဲ့လိုပုံစံမျိုးဖြစ်ရလျောက်တို့တွေဒီလုပ်ငန်းတခုမှလဲပတ်နေဖို့လို့အောင်စိစက်တာကြားနေဖို့လို့တယ်အဲ့တော့တို့တွေဒီနေရာမှာဒီနေ့မှာပေါ့ဒီကူးတော့မှချိကြတယ်ဒါဒီတိုင်းကိုစမ်းဆောင်ပေါ့
အလီဇာရဲ့ကိုစားဆောင်အမိနဲ့သူကိုယ်တိုင်စီရန်ကိုတိစားခဲ့လဲဆက်ဆက်မောစီရန်နဲ့တူသူကိုယ်တိုင်ဒီစနစ်ထဲမှာရှိတယ်ဒီစနစ်တွေကခိုင်းနေတိုင်းမှာသူလက်တွေ့လိုက်လုပ်ခဲ့တယ်သူလူတွေကြံ့ကြံ့ကြည့်ပေးတယ်ပြန်လည်ပြီးတော့မျှဝေပေးတယ်အဲသူလူမျိုးယာရုရှိနေဖြစ်လာအောင်ယာရုရှိနေကိုမွေးထုတ်ပေးတယ်စစ်စတန်ကြီးကလှုပ်ခိုင်းတဲ့အတိုင်းသူလိုက်ပြီးတော့လုံလာခဲ့တယ်အဲ့လိုလုံလာခဲ့တဲ့အခါမှာဒီနေ့မှာလီဇာရဲ့ကိုစားဆောင်ရဲ့အဖွဲ့ထဲမှာဖြစ်နေညီမစုဖို့ပို့အောင်လို့မရှိတော့ဘူးဆိုပါလို့ကိုစားဆောင်ရဲ့ဝင်ငွေတွေပြီးရက်တန်သွားမှာလားနောက်တယ်မလားမရက်တန်သွားဘူးသူဒီစစ်စတန်တစ်ခုကိုဖန်တီးပြီးသွားပြီတိရှောက်ခဲ့ပြီးသွားပြီအဲ့တော့တို့တွေသူရဲ့ဝင်ငွေဒီဘယ်သူမှမူတည်လဲသူ့အပေါ်မှာပဲမူတည်ပါတယ်ခင်ဗျာသူစူးစမ်းတဲ့ပုံမှာပဲမူတည်ပါတယ်ဟုတ်တယ်မလားအဲ့တော့သူဒီစစ်စတန်တရတိရှောက်ခဲ့ပြီးသွားပြီဒါကြောင့်မလို့တို့တွေဒီနေ့မှာဟိုလူကိုကြည့်နေရလို့အဟိုဂျီဝမ်လေးထွက်မှကြလို့အသင်းဝင်လေးထွက်မှကြလို့သူကိုလူနဲ့ချိန်ပေးလိုက်လို့ရှင်အဲ့ဒီလူထွက်သွားမှဆိုလို့ဟိုလူကပြောက်သွားမှဆိုလို့ဟိုလူကဘလို့ဖြစ်လို့ဒီလူကဘလို့ဖြစ်လို့အဲ့လိုတွေဖြစ်နေမှာအဲ့ဒီလိုမျိုးလူတွေချက်တို့နဲ့အတူတူရင်မှတ်ချင်းတူတဲ့သူစူးစမ်းခြင်းတဲ့သူတွေအတူတူချိထားတဲ့နေရာမှာကိုယ်တိုင်ချိတ်ဆက်ပြီးတော့မှလက်တွဲပြီးတော့မှလောက်ကန်နေအဲ့ဘယ်သူမှထွက်သွားပြီသူထွက်သွားရင်သူမရတာပဲရှိလိမ့်မယ်ခင်ဗျာဟုတ်တယ်မလားတို့တွေဒီဒါဟိုစီးပွားရေးတစ်ခုလုပ်နေတယ်ဆိုတဲ့အရာတစ်ခုကကြတော့ခီးသွားနေတူပါတယ်ခင်ဗျာเนาะအဲ့တော့တို့တွေကဟိုလုပ်ငန်းတစ်ခုလုပ်ပြီးအချိန်ကြီးမစွဲပါနဲ့เนาะအချိန်ကြီးမစွဲမိတ်ဆွေတို့မလုပ်ဘူးဆိုလို့ရှိရင်လည်းလုံမဲ့သူတွေရှိပါတယ်လုံးမဲ့သူတွေကအများကြီးပဲအတို့တွေကဒါဟိုခီးသွားနေတူတယ်ခီးသွားနေတာသူ့ရဲ့ဘန်းနိုင်ကိုသူတို့ခီးကိုမဆုံးမချစ်သူကသွားနေမှာပဲအဲ့ဒီသွားနေတဲ့အချိန်မှာအပြင်ပန်းပြီးတော့မှဆင်းသွားတဲ့သူတွေလည်းရှိတယ်ဟောပြန်တက်လာတဲ့သူတွေလည်းရှိတယ်เนาะအဲ့တော့အဲ့ဒီနေရာတွေမှာကိုယ်ကိုယ်တိုင်ကပန်းနိုင်ကိုမရောက်မချေဆက်သွားနေတဲ့သူဖြစ်ဖို့လိုပါတယ်เนาะအချစ်ပန်းနိုင်မှာဆင်းသွားတာတို့ဒုက္ခပန်းနိုင်မှာဆင်းသွားတာပြဿနာပန်းနိုင်မှာဆင်းသွားတာနိုင်ငံရေးမကောင်းတဲ့ပန်းနိုင်မှာဆင်းသွားတာတို့ပေါ့เนาะအဲ့တော့တို့တွေကဒါဆင်းတဲ့သူရှိတယ်လို့ပဲတက်တဲ့သူလည်းရှိနေမှာပဲအဲ့ဒါစီးပွားရေးပဲဟိုငါမလို့ရင်တော့ तू ဘယ်လိုဖြစ်မှာတော့ညာလို့ပြောတော့ဘာမှအများကြီးလိုက်မတွေ့လဲငါမလို့ရင်ငါမရမှာအဲ့တော့ငါကြီးငါရဖို့တော့အခြေဆုံးကလုပ်ခဲ့ကိုရတာစီနီယာကြတဲ့သူတွေကကိုရတာလမ်းပြနေပြီအဲ့ဒီလူတွေကတိုင်ပင်ဆွေးနွေးပြီးတော့မှကိုလိုချင်တဲ့ကိုရဲ့ target ကိုလိုချင်တဲ့အနေအထားတစ်ခုမရောက်မရှိဘူးကိုယ်တိုင်ကနေပြီးတော့မှဒါအကောင်းဆုံးစူးစမ်းနေဖို့လိုတယ်နော်အဲ့တော့ဒါဟိုအဲ့လိုမျိုးစစ်စတန်ကြအောင်ဒီစနစ်ကြအောင်ကိုယ်တိုင်ကဒီနေ့မှအဲ့ဒီလိုနေရာမျိုးမရောက်သေးဘူးဆိုလို့ရှိရင်စူးစမ်းပါအောင်ခင်ဗျစိတ်ဓာတ်တွေကြားနေရမယ့်အချိန်ကြီးမဟုတ်ခက်ခဲနေဖြစ်လို့ညှိနှွားနေရမယ့်အချိန်ကြီးမဟုတ်တို့တွေဒီစူးစမ်းနေရမယ့်အချိန်ကြီးဖြစ်ပါအဲ့တော့ကြိုးစားနေရတဲ့အချိန်မှာဘယ်လိုခက်ခဲပြီးလာလားဘယ်လိုပြဿနာပြီးလာလားကိုယ်ရဲ့ကြိုးစားတဲ့ຢာတွေကိုဘယ်တော့မှနောက်ကိုမဆုံးနိုင်ကိုယ့်ရဲ့ပန်းလိုက်ကိုမရောမြင်ဆက်သွားနေဆက်သွားနေဒီမှာကိုညီးပြနေလို့ကိုငူလာကူညီပြီးတော့မှဝမ်းနေပြီးမဲ့သူဘယ်သူမှရှိနေမှာမဟုတ်ဘူးညီးပြနေလို့ပဲကိုယ့်ရဲ့ပန်းလိုက်နေအကောင်းနဲ့ပေါ်လာမှာမဟုတ်ဘူးစိတ်ညစ်နေတယ်ဆိုပြီးတော့ပြောပြနေလို့ကိုလိုချင်တဲ့ຢာတွေရလာမှာမဟုတ်ဘူးเนาะအဲ့တော့ဒါအဲ့ဒီຢာတွေရတော့တို့တွေကိုအနှုတ်လက္ခဏာပေးတဲ့ຢာတွေကြီးပဲတို့တွေကိုအပေါင်းလက္ခဏာပေးမဲ့ຢာတွေကပြဿနာတွေဖြစ်လာရင်ဘယ်လိုဖြေရှင်းရမှာလဲဘယ်သူနဲ့တိုင်ပင်ရမှာလဲဘယ်နေရာမှာရှာဖွေရမှာလဲဒီလိုတော့ဖြေရှင်းနိုင်မယ်နည်းလမ်းတွေကိုရှာဖွေမှသာလျှင်နည်းလမ်းတွေတွေးမှာဖြစ်ပါတယ်เนาะအဲ့တော့ဒါဟိုစစ်စတန်လေးကြအောင်လို့မိတ်ဆွေတို့စစ်စတန်ကဘယ်လိုမျိုးကြအောင်လုပ်ကားมาလဲเนาะအဲ့ဒီအချက်လေး၃ချက်နဲ့မိတ်ဆွေတို့ကညီညွတ်တယ်ဆိုလို့ရှိရင်စစ်စတန်ကြနေပြီဆိုရင်မိတ်ဆွေရဲ့ဝင်ငွေတည်ဒီမိတ်ဆွေရဲ့လုပ်ငန်းတွေဒီမငြိမ်းနိုင်တော့ပါဘူးခင်ဗျာလေပတ်နိုင်တဲ့လုပ်ငန်းတစ်ခုဖြစ်နေပါပြီเนาะအဲ့ဒါနီးစနစ်ကြောင်းလို့ကျွန်တော်ကနေတော့မှနေငယ်လေးလာပြီးတော့ကြောက်ဝေးပြီအဲ့တော့ဒါတို့ရဲ့နော်ဒါဆက်ဆက်မောရဲ့နီးစနစ်တွေအတန်းကြီးတွေပဲကျွန်တော်တို့ဒီဒါလုပ်ငန်းတစ်ခုလုပ်တဲ့ခါလေးမှာအရေးကြီးတဲ့အချက်လေးတွေပေါ့နော်လိုအပ်ပါတယ်ဒီ၃ချက်တွေ၃ချက်လုံး၃ချက်လောက်ရကျူနဲ့တဲ့ဆိုတဲ့ပညာချက်လေးတွေကိုမတင်ဘူးသေးတဲ့သူတွေဆိုလို့ရှင်လက်မထောက်ပေးကြည့်ပါဦးခင်ဗျာဘယ်နှဦးများရှိလဲပေါ့နော်အဲ့တော့ကိုရီးယားဒါဟိုလုပ်ငန်းတစ်ခုလုပ်တဲ့ခါလေးတွေမှာဆိုလို့ရှင်မတင်ဘူးသေးတဲ့သူတွေလည်းရှိတယ်အများကြီးပဲဟောเนาะဒါလေးတွေကတကယ်ကြီးတာတစ်လကိုတစ်ချိန်လောက်เนาะဒါ၃ချက်တွေ၃ချက်လုံး၃ချက်လောက်ရယူနေတဲ့အပိုင်းကြီးတွေပြီးတဲ့ခါလေးမှာ apply တောင်းလန်ပူပေါင်းလုပ်ဆောင်မယ့်အချက်လေးတွေကျွန်တော်တို့ကဒါလုပ်ငန်းတစ်ခုလုပ်တဲ့ခါလေးမှာဒါတွေကအခြေခံကြားပါတယ်ခင်ဗျအဲ့ဒီຢာတွေကိုလက်ရှိကံပေးနိုင်မှုလိုပါတယ်เนาะအဲ့ဒါကျွန်တော်ခေါင်းစဉ်လေးကိုညီလို့ဒါပုံလေးပို့ပေးမယ်เนาะ
အဲအတန်လေးနားလည်းနေလေးတွေမကောင်းတော့ဒါပေမဲ့တင်ပြီးတဲ့ຢာကိုကတန်ဖိုးထားပြီးတော့မှဟိုတင်ယူစီခြင်းပါတယ်เนาะကျွန်တော်ကမင်္ဂပြပြပေးလို့ပဲကျွန်တော်တို့ဒီဟိုຢာလူရှင်နေမွေးထုတ်တာတက်ပေါ့เนาะကျွန်တော်တို့ဒီဒါဟိုခေါင်းစဉ်ကိုခေါင်းဆောင်လေးတွေကိုမွေးထုတ်ပေးခြင်းပါတယ်အဲ့လိုခေါင်းဆောင်လေးတွေကိုမွေးထုတ်ပေးတဲ့အခါမှာအဲ့ဒီခေါင်းဆောင်လေးဒီဒါခေါင်းမင်းလေးကြီးတွေခေါင်းဆောင်လေးဖြစ်လာမယ်ဖွဲ့စည်းကိုကူညီပေးတဲ့ခေါင်းဆောင်ဖြစ်လာမယ်ကျွန်တော်တို့ဒါဟိုခေါင်းဆောင်တယောက်ဆိုလို့ရှိရင်ဒါနောက်လိုက်ပေါင်းများလောက်ကိုမွေးထုတ်ပေးလို့ရပါတယ်ตัวนึงก็น่ะโหยารุษีนี้ဖြစ်သွားပြီยารุษีนี้ဟိုတစိမ့်ကြီးပဲတက်ထားပြီးတဲ့ခါကျတော့ကျွန်တော်တို့ဒီဟိုလူများကိုလည်းမကူညီပေးနိုင်အဲဟိုနားကိုလည်းတောင်းခွဲပြီးလို့မရဒီနားကတောင်းခွဲပြီးလို့မရအဲ့လိုဖြစ်နေမှလည်းยารุษีเนี่ยသူ့ရဲ့ညီညတဲ့เนาะဒါရလက်တစ်ခုနဲ့မညီမျှဘူးဘောတစ်ဖက်ကလေတစ်ဖက်ကဥစ္စာဖြစ်နေတော့ဒီချင်းနဲ့အတူတူยารุလည်းရအောင်ကိုကိုတိုင်းကလည်းဒါအခြေခံကြကြလေးကြီးအခြေချင်းတွေကိုပြင်ဆင်ဖို့လိုပါတယ်ခင်ဗျာเนาะအဲ့တော့ဒါ၃ချက်တွေ့ကျွန်တော်မှာနံပါတ်၁ကြီး၃ချက်တွေ့ရမယ်တဲ့ဗာလိကြီးတွေ့ရမှာလေဆိုရင်ဒါသူ့ရဲ့အတူလေးတွေကဆိုတော့နံပါတ်၁မှာဒါမိမိကကိုပိုင်စီးပွားရေးလို့တွေ့တတ်ဖို့လိုတယ်ဒီစီးပွားရေးကိုလုပ်တဲ့အခါမှာပေါ့နော်နံပါတ်၁ကကိုပိုင်စီးပွားရေးလို့တွေ့တတ်ဖို့လိုတယ်ဒါနံပါတ်၂မှာဆိုလို့ရှိရင်ကျွန်တော်တို့ကရေရှည်စီးပွားရေးလို့တွေ့တတ်ဖို့လိုတယ်ပုံလေးတော့မရောက်သေးဘူးနံပါတ်၃ဒီအဲမိမိရဲ့လူတွေကိုလက်ဆင့်ကမ်းတင်ကြားပေးနိုင်တယ်၊ကူညီပေးတဲ့စီးပွားရေးပေါ့ဗျာ။လူတွေကိုကူညီပေးတဲ့စီးပွားရေးလို့ခေါ်တယ်နော်။အဲ့တော့မိမိကကိုယ်ပိုင်စီးပွားရေးကိုဘယ်လိုမျိုးတွေးတတ်ဖို့လိုလဲဆိုတဲ့အခါမှာဒီနေ့မှာဒီလုပ်ငန်းတွေကိုဝင်လာတယ်။ဒီနေ့မှာဘာဖြစ်လို့ဝင်လာလဲ။အောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့အောင်မြင်မှုချမ်းသာမှုတော့ဘယ်ဒီလုံးမရမှာလဲ။ကိုလုံးမရမှာလीနော်။ဒီနေ့မှာဗရောင်းရရုပ်ရှင်နေဖြစ်သွားတယ်မိတ်ဆွေတို့ကခေါင်းဆောင်တွေကလိုက်ပြီးတော့မှ TV မက်တွေလည်းချပေးရတာမဟုတ်ဘူးလူတွေလိုက်ခေါ်ပေးရတာမဟုတ်ဘူးသူတို့တွေကလမ်းပြပေးသွားတာပဲသူတို့ကိုယ်တိုင်ကြိုးစားရတာပဲเนาะကြိုးစားပြီးတော့မှရရုပ်ရှင်ဖြစ်လာတာပဲအဲ့တော့ကိုယ့်ရဲ့ဝင်ငွေတွေရဖို့အတွက်ကိုယ်ချမ်းသာဖို့အတွက်ကကိုယ်ကိုယ်တိုင်ကြိုးစားမှရမှာเนาะဘယ်သူကမှအပြစ်တွေကျင်နေလို့မရဘူးကိုမသိတဲ့ຢာတွေကိုဘေးတုံတဲ့ခေါင်းဆောင်မှာဒီနေ့မှာကိုယ်ကိုမိတ်ဆက်ပေးတဲ့ appline ကကိုယ်ကိုမိတ်ဆက်ပေးလိုက်တာကိုယ်ခွင့်လန်းကြီးနဲ့ချိတ်ဆက်ပေးလိုက်တာချိတ်ဆက်ပေးလိုက်ပြီဆိုရင် तू လမ်းပြပေးလိုက်လို့ကိုဒီနေရာကိုရောက်လာတာအ तू ကိုယ့်ကိုချိတ်ဆက်ပေးခဲ့လို့ဒီကောင်းဆောင်နေတဲ့ကိုကြည့်လာတာ तू ဒီဒုတိယအမြောက်ကိုယ့်ရဲ့ကျေးဇူးရှင်တပါးပဲအ तू ကိုကျေးဇူးတင်ရမယ်ပြီးတဲ့ခါမှာဝင်ငွေရလာလို့တွေမတိတာတွေကိုတည်ယူရမယ်နော်မတက်တာတွေကိုလေးချင်ရမယ်အဲ့ဒီຢာတွေကိုကြောညင်ဖို့တော့လက်တွေမများတွေလုဆောင်မှုတွေအဲ့တော့ဒီနေ့မှာကိုယ်ဒီဝင်လာတဲ့နံပါတ်၁ပါလေမမာလေးပဲအပြာလုံးလေးပဲအပြာလုံးလေးကနေပြီးတော့မှအစိမ်းလုံးကြီးဖြစ်လာကိုလည်းဘသူအမှတ်တွေဝယ်ရတာလေကိုယ်ဝယ်သွင်းသုံးမယ်ကိုယ်ဝယ်မသွင်းကိုယ်ရောင်းပြီးသွင်းသုံးမယ်အပြာလေးအစိမ်းလေးကနေအနီကြီးဖြစ်လာကိုလည်းဘသူဝယ်ရတာလေကိုယ်ပဲဝယ်ရတာဒါကြီးကဘာကြောင့်မလို့ဝယ်ရတာလဲသူတွေစီးပွားရေးလုံးပါလေဟုတ်တယ်မလားစီဝိုင်းလုပ်ဖို့တော့ဒီຢာရလိုအပ်နေတဲ့ຢာကိုလိုအပ်တဲ့ຢာကြီးကိုကိုတိတိနဲ့ကိုမလုပ်ဘူးဆိုလို့ရင်ကိုမရဘူးပဲရှိတယ်လေ။ရှင်းမှာအောင်မြင်သွားတဲ့သူကြီးကပြောပြပြီးတယ်သူတို့ငါတို့တွေဒီလိုမျိုးຢာတို့ကြီးရခဲ့တာကဒီလိုမျိုးပဲလုပ်ခဲ့တယ်ကအတင်းရင်ဝင်တဲ့စီဝိုင်းတာစူပါဗိုင်ဇာအဲအက်ဇက်ကတစ်ဒီလိုမျိုးတွေကစတင်ပြီးတော့မှလုပ်ကြည့်တဲ့အခါကျတော့မသိတာတွေကိုသိယူတယ်။အဲလက်စနစ်ကနဲ့လက်တွေ့မြင်မှလုပ်ရင်းနဲ့မှဒီလိုမျိုးပဲရခဲ့တာ။ဟိုအောင်ဖတ်ဆိုပြီးတော့မှဟိုရလာခဲ့တဲ့ຢာတွေမဟုတ်ဘူး။နော်အဲ့တော့ဒါကိုပိုင်စီဝါရုပ်ပေးပြီဆိုရဒီနေ့မှာအခက်ခဲကြုံလဲပြဿနာဖြစ်နေမှာဒီနေ့မှာပေါ်တာဟိုဆိုင်လေးတစ်ဆိုင်ဆိုပါစို့နော်ကျွန်တော်အများကြီးဖြစ်လို့ရှိရင်အချိန်ကြီးလည်းမလောက်ပါဆိုလို့နော်အဲကိုဆိုင်တစ်ဆိုင်မှာဆိုရင်ကိုဆိုင်လို့ထောင်လာတာပဲအဲ့ဒီဆိုင်ဆိုင်မှာဈေးကဝယ်တူလိုက်ပဲလိုင်းလည်းမလိုင်းလည်းဒီကောင်ကဒီထဲမှာရောင်းလို့မယ်လာလာတော့ကုန်သွားတယ်ကိုဆယ်သိန်းနဲ့ရင်းရတယ်ဆိုပါစို့ပစ္စည်းရတော့ရောင်းနေရတာပဲရောင်းနေရတယ်ဒါပေမဲ့ဆယ်သိန်းဟိုလာတာကုန်သွားတယ်ပတ်စံကလည်းဘယ်ရောက်ရောက်မှလည်းမသိဘူးပတ်စံကလည်းမရှိတော့ဘူးပြန်ပြီးတော့ကိုယ့်ရဲ့လိုအပ်တဲ့ຢာကိုပြန်ပြီးတော့စစ်ဆေးတာမရှိဘူးဆိုလို့အဲ့ဒီအိမ်ကြီးအဲ့ဒီဆိုင်ကြီးကြာတော့ဘာဖြစ်သွားမလဲဆိုင်ပြုတ်သွားဖို့ပဲရှိမယ်လေဒီနေ့မှလာကုန်သွားတဲ့အခါမှာသူဒီပြန်ပြီးတော့စစ်ဆေးမယ်စစ်ဆေးတဲ့အခါမှာငါရဲ့ရောင်းအားကဘယ်လောက်ရှိတယ်ငါရဲ့အညက်ကဘယ်လောက်ရှိတယ်ဒီလထဲမှာဘယ်ຢာကရောင်းအားမကောင်းဘူးကုန်စည်လုံးတွေတက်နေကြတာစီးကြီးတွေတက်နေကြတာဘယ်နေရာကခက်ခဲပြဿနာဖြစ်နေကြလဲဘာကြောင့်မလို့ DPC ကရောင်းဝမကောင်းရတာလဲဘယ်နေရာကဟာကွက်ဖြစ်နေလဲဘယ်နေရာမှာကယိုပေါက်ဖြစ်နေလဲဆိုတဲ့အရာကို
သူဒီပြန်စစ်ဆေးတဲ့ခါကျတော့မှသူ့ရဲ့ဆိုင်ကိုပြန်လဲပြီးတော့မှထပ်မံရောင်းအောင်ကောင်းအောင်ထပ်မံဝင်ငွေတိုးတော့ပြန်ပြုပြင်လို့ရမှာလေဟုတ်တယ်မလားဒါဒီကိုပိုင်စီးပွားရေးတမကိုပိုင်စီးပွားရေးကိုပိုင်ဆိုင်နဲ့ဆိုင်ကိုပြောတာဒါပေမဲ့အဲ့လိုမျိုးတွေ့တဲ့သူကဆိုင်ရှင်ပဲပြေးမှာလေအဲ့ဒီဆိုင်မှာသွားပြီးတော့လုပ်နေတဲ့ဝန်ထမ်းတွေ့ပါမလားသူကဆိုင်မှာလော်ဝယ်တဲ့သူမရှိတဲ့သူပိုးစင်ပြေတယ်လေဖုန်းလေးကြည့်လို့အေးစစ်နေလို့ရတယ်လေတက်တော်မသားကြီးရဲ့တနေ့ဒါမနေ့ရှင်းနိုင်ညနေ9နိုင်ကဝတ်ပြရပဲငါတို့နေတာလကစားရပြီသူတွေ့မှာမဟုတ်ဘူးအဲ့တော့ဆိုင်ပန်းချင်းကိုပိုင်စီးပွားလို့ကိုစီးပွားလို့သဘောထားတဲ့သူပဲတွေ့မှာအဲ့ဒီနေ့ဒီအပြာလုံးလေးရနေပြီးတော့မှအနီလုံးလေးအပြာလုံးလေးရနေကိုတလုံးလေးရနေတော့နောက်ထပ်အလုံးလေးတွေများလာဖို့အတွက်ဟာဒီနေ့ဒီအပေါ်ကလူကလည်းဘယ်သူမှလည်းမချလာဘူးငါ့အောင်ကဘယ်မှလည်းမတွေ့ဘူးညာမှလည်းမတွေ့ဘူးအဲ့ဘယ်သူမှလည်းမရှိဘူးဘယ်သူမှလည်းမချဘူးဒီတွားပြီးတော့ပြောနေဖို့လိုလားမရှိငါချရမယ်ငါလောက်ရမယ်ဘယ်လိုမျိုးလောက်ရမှလဲမသိတဲ့ရတဲ့ကိုရပလန်တွေကိုမင်းမယ်ကိုရနေကြတဲ့ကိုမင်းမယ်ကိုမှအဲ့လိုမျိုးတွေကိုလိုအပ်တဲ့ညာတွေကိုအဆင်ပြေဖို့တော့အကြံဉာဏ်တွေထောက်ကမယ်ကိုမသိဘူးဆိုသိတဲ့သူတွေကိုမင်းမယ်အဲ့လိုမျိုးကိုကနေပြီးတော့မှအဲ့လိုမျိုးတွေမေးမြန်းပြီးတော့တွားတဲ့ခါကျတော့မှဒုတိယဒီညာကနေဘယ်ညာရဲ့အကိုင်းထွက်လာမှာပေါ့ဟုတ်လားကိုနကဈေးတန်ကြီးလိုမျိုးပေါ့ကိုကကိုအဲ့လိုမျိုးမှမဟုတ်ပါနဲ့အဲ့လိုမျိုးမှမတွေ့ပါနဲ့အရောင်းကပြီးတော့လေရောင်းနေရောင်းနေအတိုင်းမနေနေလိုလိုက်ထဲလိုက်ထဲကြာတော့ဘာဖြစ်သွားလဲဘွဲဘူးပဲရှိတာပေါ့ဟုတ်တယ်မလားအဲ့တော့ဒါကိုပိုင်စီးပွားလို့ပြထားပြီဆိုလို့ရေကို့မှာမရှိသေးတဲ့ຢາတွေကိုကိုကမသိတာကိုပြီးမေးပြီးဘယ်လမ်းကြောင်းကနေရနိုင်လဲဆိုတဲ့ຢາတွေကိုကိုကလက်တွေ့လိုက်လို့ဖို့လိုတယ်လိုက်မှမလုပ်ဘူးဆိုဘာမှရမှာမဟုတ်နော်အဲ့နံပါတ်1ဒါကိုပိုင်စီးပွားလို့ပြီးဖို့လိုတယ်ဒါဆိုကိုပိုင်စီးပွားပြီးပြီဆိုရင်ကိုကိုကလောက်ကမှဖြစ်တယ်တော့ပြီးမရသေးဘူးဆိုမရတော့ရအောင်ဘယ်လိုမျိုးလောက်ကမှလဲမေးဖို့လိုတယ်ဟုတ်ပြီလားဒါလေးကိုနားလဲလားခင်ဗျာနားလဲကျွန်တော်တို့အသေးလေးတွေပြီးခဲ့ပါအောင်ကျွန်တော်လည်းမောရေးတော့လိုက်ဆက်ပြီးတော့ပြောမယ်နည်းနည်းစူလို့စူရတာရေးတော့အမောပြေသွားပြီနော်အဲ့နံပါတ်1မှာကကျွန်တော်ဒါအကူပိုင်းစီးပွားရေးလို့ပြေဖို့လိုတယ်အဲ့နံပါတ်2ကကျွန်တော်တို့ကရေရှည်စီးပွားရေးလို့ပြေဖို့လိုပါတယ်အဲ့ဒီနေ့မှဒါဆက်သမောကုမ္ပဏီပြောပြပေးရမရှိသူကိုဘယ်လောက်လို့ပြောပြထားလဲနော်ဟိုဒီနေ့မှအခုရေတွင်တူပြီးတော့မှအခုရေကြီးတောက်လို့မရဘူးစီးပွားရေးတကယ်ဟိုစစ်မှန်တဲ့စီးပွားရေးစစ်မှန်တဲ့ချမ်းသာမှုတွေကအချိန်ကြီးများကြီးပေးရတယ်နော်စစ်မှန်တဲ့ချမ်းသာမှုတွေကအချိန်ကြီးပေးရတယ်ခင်ဗျအချိန်မပေးမှန်းနဲ့မရအောင်၃နှစ်မှ၅နှစ်တဲ့လက်ကိုစီရကြောအဲ့တော့ဆက်ဆက်မောမှာက၃နှစ်မှ၅နှစ်ပဲအဲ့တချို့စီးပွားရေးသမားတွေအောင်မြင်သွားတဲ့သူတွေအများစုက10နှစ်15နှစ်နှစ်20နှစ်30နှစ်အချိန်ကြီးများကြီးတော့ပေးပြီးတော့မှသူတို့အောင်မြင်လာကြတာဒီမှာ၃နှစ်မှ၅နှစ်ပဲအဲ့တကယ်စီးပွားရေးသမားတွေမှာအချိန်ကြီးပေးရတယ်အဲ့တော့ကိုလုံးနေတဲ့အလုပ်ကိုလည်းကိုကိုယ်တိုင်ကနားလည်ဖို့လိုတယ်ကိုလုပ်ငန်းလေးတစ်ခုကကိုကိုယ်တိုင်ကလည်းမကျွမ်းကျော်ပညာရေးလည်းမစုံသေးဘူးအလုပ်စားလုပ်ခိုင်းပြီဆိုတော့ကမှပလန်နေချပြီးတော့အလုပ်လုပ်ပြီးကျွန်တော်ကြိုးစားတော့မှကျွန်တော်မရရအောင်လုပ်တော့မှဆိုပြီးတော့မှကိုင်းစင်ကြီးလေးလှုပ်လှုပ်တော့ပြဿနာအခက်အခဲတွေညှင်းဆူမှုတွေအပြောတာတွေဆဲတာတွေဆိုတာတွေဒီမှာအရင်တော့ကအခုဆိုအခုလူတွေတော့ကြုံရတာနည်းလိမ့်မယ်လှုပ်သိမ့်မလှုပ်ဘူးလို့ကျွန်တော်မြင်ရတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်လေဒါကျွန်တော်တို့တော့ဆိုရင်ဒါဟိုမိန်းကလေးတွေဆိုရင်ဒါမကောင်းတဲ့ကားတွေပို့တာတွေအဓက်ပုံတွေပို့တာတွေဖုန်းတွေခေါ်တာတွေတခါတည်းမှာရန်တွေ့တာတွေဆဲဆိုတာတွေအများကြီးကြုံရတယ်ခင်ဗျဒါပေမဲ့ဒုတိယရှာဖွေတာအားတွေကိုရှာဖွေတာမဟုတ်ဘူးလေဟိုအလုံးလုံးလို့ဒါကြုံရတာကဒါကပြဿနာမဟုတ်ဘူးဒီဟိုမိုးရွှေကင်းမှာမိုးရွာမှာကဒါကိုပြဿနာကြီးဖြစ်လို့ကန်ဆိုးတယ်တပြောလို့မရဘူးလေဟုတ်တယ်မလားမိုးရွှေကင်းမှာတော့မိုးရွာမှာပဲမိုးမဆူခြင်းမိုးကဆောက်ထီးဆောင်ပေါ့ဒါပဲကိုကာကွယ်လို့ရမှာလေမိုးမရွာမှာတော့တပြောလို့မရဘူးဟုတ်တယ်မလားဟိုကားချင်းနေတော့ကားမှာမိပွိုက်ကမိမှာပဲမိပွိုက်မိလို့ကန်ဆိုးတယ်တပြောလို့မရဘူးဒီစိမ့်ကြီးပဲပြန်လို့လုပ်ခြင်းလို့မရဘူးနော်အဲ့တော့ဟိုကိုရဒါရီကဟိုလုပ်ငန်းတစ်ခုလုပ်တဲ့ခါမှာဒုတိယဒီ business လေနော်ဒါစီးပွားရေးလုပ်တဲ့ခါမှာဒါ social media နဲ့နိုင်ငံတကာနဲ့စီးပွားရေးလို့လုပ်တာလုပ်တဲ့ခါမှာအရင်တော့ Facebook လေးမှာဆိုရင်ကိုရဲ့တကယ်ချင်းကိုရဲ့ဆွေမျိုးတော့ပဲရှိတာ Facebook လေးမှာလူကြီး300 400နဲ့တင်ပဲပတ်ချလဲခဲ့တာကနှစ်ပေါင်းများကြီးကြာခဲ့ပြီလေဆက်ဆက်မဟုတ်ရောက်တဲ့ခါကျတော့မှ Facebook တစ်ကောက်ကိုလူရောက်9000ဆန်းနေဆိုတော့တိလာပြီးတော့မှတကယ်ချင်းနဲ့အိုင်နဲ့လူမျိုးပေါင်းစုံနဲ့ဒုတိယကြုံရတာဟုတ်တယ်မှာအဲ့လိုကြုံရတဲ့ခါမှာခက်ခဲတွေရှိမှာပဲဒုတိယဒီခက်ခဲရှိနေပြီကိုလိုချင်တဲ့ target တစ်ခုရဖို့လုပ်ငန်းလေးကိုများများလုပ်နေဖို့လိုတယ်အဲတို့လုပ်တဲ့လုပ်ငန်းကိုကိုကိုယ်တိုင်ကလည်းဘာလုပ်ငန်းလဲဒါကိုသိသာဖို့လိုတယ်ခင်ဗျာတို့ရတာ
အဒီမှာပေါ့ရေရှည်စည်းဝိုင်းတစ်ခုလည်းလောက်တာသူခေါင်းဆောင်တွေပြပြပေးပါလေပေတိပြမောက်ဆိုင်တော်မူပေတိပြမောက်ဆိုင်တော်မိတ်ဆွေတို့နှစ်ရက်သုံးရက်နေတော့အပင်ပေါက်လာမှာပဲအဲဒုတိယရေရှည်မှာအမြဲတမ်းစားလို့ရနေဖို့အတွက်ဘောပါပင်ဆိုင်တာဘောပါပင်တပင်ပေါက်ဖို့အချိန်ကြီးမပေးရဘူးလားအချိန်ကြီးပေးရတယ်အချိန်ကြီးအများကြီးပေးရတယ်အဲ့ဒီအချိန်ကြီးပေးလာပြီးတော့မှသူ့ရဲ့အပင်ကြီးလာပြီဆိုလို့ရှိရင်အစီလေးခံပြီးတော့ယူနေယူုံပဲလေဟုတ်တယ်မလားအဲ့ဒုတိယဒီနေ့မှာခက်ခဲတွေကြုံနေရရောပါပင်ဆိုင်တဲ့ဒီမိတ်ဆွေတို့ရောပါပင်ဆိုင်မယ်ပြဝါဆိုင်လက်ကောင်ရောပါပင်ကောင်းလာဖို့အတွက်မြေသွေးတွေမဝဲရဘူးလားဟုတ်တယ်မလားသူ့အပင်ကြီးကိုဒါဟိုအပင်ကြီးကြီးမှဖြစ်လာဖို့အတွက်ပေစီကြီးကောင်းလာဖို့အတွက်မြေသွေးတွေထည့်ရမယ်သူ့ပြုစုပြုတော့မှရေတော့ပေါင်းစီလုပ်ပေးရမယ်ခက်ခဲတွေကြုံရမယ်ဒီကမှာပင်ကြီးကြီးမှဖြစ်လာမယ်ဒီတဘာဝဘေးရနေရည်အပင်ပိုးကိုင်းမှာဒါရီတူမှလည်းအများကြီးစုံဖြတ်ကားမယ့်ညာတွေရှိတာပဲလေအမှန်အရတို့တွေကဟိုကြောက်နေလို့မရဘူးပိုးကိုက်မယ်ဗျာမကိုက်ပါနဲ့တတလို့မရဘူးလေသူကိုက်ချင်ကိုက်မှာပေါ့မိုးရေအုပ်တယ်ပိုးရေပေါက်မှာပဲပိုးရေပေါက်ပိုးကိုက်ချင်ကိုက်မှာပိုးမကတူကပိုးသက်သေးတွေဖြန်းမှာလားကျူတင်ကာွယ်မှာလားဒါပဲကိုလောက်ကမှာလေတွားပြီးပိုးမကိုက်ပါနဲ့မတပြေလို့မမရနော်အဲတို့တွေလုံနေလုံပြီးဒါရေရှည်စီးပွားရေးပါပေတိပင်မောဆိုင်တာမဟုတ်ဘူးနော်ဒါရောပါပင်ဆိုင်တာနောက်တစ်ချိန်မှာတို့တွေဒီအေးဒီနေနေပြီးတော့မှနော်အကောင်းဆုံးအကျိုးရတဲ့ခွန်းနဲ့ရနိုင်ဖို့တို့တွေဒီချိန်မှာပင်ပန်းခံနိုင်ရတယ်အပြောစုခံနိုင်ရတယ်ဒီစီးပွားရေးဒီဟိုမကြိုက်တဲ့သူကဘယ်လောက်ရှိတယ်ပြောထားတယ်မိစုကခေါင်းဆောင်နေတင်ပြီးသားလားမကြိုက်တဲ့သူကဘယ်လောက်ရကြတယ်လောက်ရှိတယ်ပြောထားတယ်နော်အဲ့တော့နော်99.99ရာခိုင်နှုန်းနော်မကြိုက်တဲ့သူတွေကအများကြီးပဲအဲမကြိုက်တဲ့သူအများကြီးကိုယ်ပုံကြီးမှာရှိနေတာလဲကိုသိတယ်ဒါပေမဲ့ကြိုက်တဲ့သူတွေလှုပ်လို့လဲအောင်မြင်တဲ့သူတွေကိုရှိမှလည်းမြင်နေရတာလည်းရှိနော်အဲ့တော့ဒုတိယဒီကဟိုတာမန်နဲ့တာမန်ရိုးရိုးလေးပဲဒုတိယတွေးမယ်ဆိုလို့ရှိရင်တော့ဗျာဘယ်လိုမျိုးတွေးမှလဲဆိုလို့ရှိရင်ဟိုလူအနည်းနဲ့အများဆိုတော့အများပါးကနိုင်ပေါ့ဒါစီးပွားရေးသီအိုရီဒီမှာကျတော့ဘျောင်းမြိုင်းကြီးဗျာသူများမကြိုက်တာကိုကြိုက်မကြိုက်တာတွေလုံလုံတဲ့အခါကျတော့မှကိုကကိုအောင်မြင်တဲ့နေရာကိုရတယ်သူများမလုပ်ရှင်းတာတွေကိုလုံတဲ့အခါကျတော့မှလူလူချင်းတဲ့နေရာတွေကိုရတာဒီနေ့မှဟိုလူအများဘက်ကနိုင်နေဆိုဒီနေ့မှချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူနဲ့ရှင်ကြည့်ပါလို့ဘယ်သူရဲ့ပုံများလို့ဆင်းရဲတဲ့ပုံများတွေလေဒါပေမဲ့ကိုကချမ်းသာတဲ့သူကြားထဲမှာကိုကနေချင်တာကိုလူနည်းစုထဲမှာပဲနေချင်တာကိုဟုတ်တယ်မလားအဲ့ဒီဆင်းရဲတဲ့သူတာမန်လူတွေအများစုကလူနဲ့စကားမပြောချင်ဘူးတဲ့လူနဲ့စကားပြောရမှာဟိုအဆင်မပြေဘူးငါတရားနည်းရသဘောကျတရားနည်းအဆင်ပြေတယ်စီးပွားရေးလောက်ပါတယ်ဆိုမှလူနဲ့စကားပြောရမယ်လေစကားပြောတဲ့အခါမှာစကားပြောတတ်အောင်ငါဘယ်လိုမှသိရမှာလဲဘယ်လိုပြောတော့ငါလောက်ရမှာလဲဒါကကိုနေချင်းရမှာကိုတင်ရမှာကို့ပိုင်းနေဟုတ်တယ်မလားမွေးရနေပြီးတော့မှတတိကြတော့တက်လာတော့မှမဟုတ်တာနော်အဲ့တော့ကျွန်တော်အချိန်ဆွဲတော့အချိန်ကြီးရန်နမမြန်လာပဲဘူးမှဒါဟိုနံပါတ်1ပဲရှိသေးတယ်နော်ဒီရရနေတာမကောင်းတာပြောတာချီပြေပြေအောင်မယ်နော်အဲ့ဒါကိုပိုင်စီဝိုင်းအဲ့လိုပြေဖို့လိုတယ်အပြင်ရေချီစီဝိုင်းပြေဖို့လိုတယ်ဒါနံပါတ်3မှာပါလဲနံပါတ်3ကပါလဲနံပါတ်3ကပါစီဝိုင်းလေမမေးတော့ပါဘူးညာမေးလို့ရှိရင်လို့ရှိရင်လည်းစာရေးတာကြာနေအောင်မယ်နော်အဲ့နံပါတ်3မှာဒါမိမိရဲ့ဒါနော်ကိုရဲ့ဖွဲ့ထားတွေကိုလွတ်တော့အောင်လက်ဆင့်ကမ်းတင်ပြပေးရမယ်နော်အဲ့ပုံလေးပြောက်သွားပြီမိစီတို့ကျွန်တော်ပြန်ဖို့ပေးမယ်ဒီမှာမိမိရဲ့လူတွေကိုလက်ဆင့်ကမ်းတင်ပေးရမယ်ဒီနေ့မှစကျွန်တော်တို့တွေဒီကဟိုကိုကိုယ်တိုင်သိအောင်အရင်ဆုံးကြီးညာတို့တွေဒီအရင်ဆုံးကိုကိုယ်တိုင်လက်တွေ့လုပ်ရတယ်ခင်ဗျာဟိုကိုမလုပ်ဖဲနဲ့သူများတွေလိုက်ပြီးတင်ပေးလို့မရအောင်ဒီနေ့မှာပစ္စည်းတွေလည်းကိုကိုယ်တိုင်မသုံးဖဲနဲ့သူများကိုအများကြီးလိုက်ပြောလို့မရအောင်နော်ကိုမသုံးဘူးတဲ့အရာတွေဖြစ်တဲ့ကျွန်တော်ကိုကိုယ်တိုင်ကသိရှိနားတဲ့သဘောပေါက်တာကိုလိုတယ်အဲ့ဒီနေ့ဒီကိုတေကိုယ်တိုင်ဒီစီးပွားရေးမှာကိုယ်တိုင်လုပ်တယ်ကိုယ်တိုင်သိယူတယ်ပြီးတဲ့မှာကိုယ့်ရဲ့အဖွဲ့သားလေးကိုပြန်ပြီးတော့မှကိုယ့်လိုမျိုးလုပ်တတ်အောင်လက်ဆင့်ကမ်းတင်ပေးတယ်အဲ့ဒါအခြေခံပဲဒီနေ့မှဒုတိယဒီငါးများနီးတင်ပေးတာငါးချပြီးတော့ကျွေးနေတာမဟုတ်နော်အဲ့တော့ငါးများနီးတင်ပေးတဲ့ဆိုတဲ့အခါမှာဒုတိယငါးများတောင်ကိုယ့်လိုမျိုးလုပ်တတ်အောင်တင်ပြပေးမယ်ဒီနေ့မှပေါ့ဗျာမိတ်ဆွေတို့ဒီနေ့မှမဖြစ်လာတဲ့မိတ်ဆွေတို့ဒီ executive ဖြစ်လာပြီ executive ဖြစ်လာပြီကိုခေါ်လာတဲ့သူကိုလည်း executive ဖြစ်အောင်ဘယ်လိုမျိုးလုပ်ရမှာလဲဘယ်လိုမျိုးလုပ်သင့်တာလဲပြောနိုင်အောင်ပြောစားเนาะ
ပြောနိုင်အောင်ကြိုးစားပြီးသွားပြီးရင်သူကိုယ်တိုင်အဲ့ဒါဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီအရာကိုမင်းတို့ပြောနိုင်အောင်ကြိုးစားဖို့တော့ခုမှတည်ရင်ဖို့အချိန်ညီအပြေးရအဲ့လိုအချိန်ဒီမှာကိုယ်ပြောရင်ပြောတဲ့ခါတည်းမှာကျွန်တော်တို့ရေဆိုရင်ခေါင်းဆောင်တွေတင်ကြပြီးလေပြောနိုင်အောင်ပြောကိုပြောတယ်ပြောရင်းနဲ့ဆက်သွားတဲ့လူတွေရှိတာပဲအခွင့်အလမ်းမရအောင်မပြောပေးနိုင်ဘူးနေနော်မပြောပေးနိုင်တဲ့ခါကျတော့ဟိုကြပေါ့ပြောမတတ်တော့ဆဲလိုမျိုးပေါ့နော်အဲ့လိုမျိုးတွေပြောတော့နားမဝင်မဲနဲ့ဒါထောက်ကူတဲ့လူတွေရှိတာပဲကြောက်ကူတဲ့လူတွေရှိတာပဲဒါတွေတို့ပြာသင်ကန်းစာတွေယူရတာပဲနော်ဒါကိုအတွေ့အကြုံတွေရတယ်ကိုကပတ်စံပေးပြီးမှဝယ်လို့မရဘူးအဲ့ကိုကိုရမြများလုပ်မယ်ကိုကိုတိထားတဲ့ရကိုတက်တဲ့ရကိုပြင်ပြီးမှ lesson နဲ့တင်ပြပေးမယ်ပြောပြပေးမယ်ဒီနေ့မှာကိုကိုရ executive ဖြစ်လာရင်အဲကိုလိုမျိုးပဲဒါ executive သမားပဲမှာတယောက်ညာမှာတယောက်ရှိလာအောင်ကိုကြိုးစားရမယ်ကိုလုံယူရမယ်နော်အဲ့လိုလုံယူရတဲ့ခါကျတော့မှကိုဒီဘာဖြစ်လာမှာလဲစကားဖြစ်လာမှာဟောကိုစကားဖြစ်သွားပြီဆိုရင်ကိုလိုမျိုးစကားဖြစ်လာအောင်ဘလိုမျိုးလုပ်ရမှာလဲဟောဘယ်ဘက်ကျကိုယူသွားစကားဖြစ်အောင်ကိုပြင်ပြီးမယ်ပြောပြပေးမယ်လမ်းပြပေးမယ်ဟောညာဘက်ကကိုပြီးကိုလည်းစကားပြအောင်ကိုပြီးကိုလည်းလမ်းပြပြပေးမယ်ဟောကိုပြီးလည်းစကားပြကိုပြီးလည်းစကားပြဟောတို့တွေစကားပြတော့ကိုဘာဖြစ်သွားပြီလဲဟောဘရောင်ညာတို့ဖြစ်သွားပြီဟောငါဘရောင်ညာတို့ဖြစ်သွားပြီဆိုဟေးငါရဲ့ပွဲကလို့လည်းငါဘရောင်ပြအောင်ငါကူညီပေးမယ်ကူညီပေးမယ်အေးဘရောင်ပြအောင်ဘလိုမျိုးလုပ်ကြတယ်ငါလည်းတိုင်ပြီးသူပြတာမှမလေးကိုရပါလားနေပြနဲ့ပြောငါမှဟိုပြောလိုက်ကြတာအားလက်ချင်းကိုမရှိငါစူးစမ်းနေတာတို့လည်းနေတကယ်လူချင်းအဲ့လိုလည်းလုပ်ကြမယ်နော်ဟောကိုဘရောင်ပြတယ်လို့တို့ရဲ့ဘရောင်ပြအောင်ဘယ်မှာဘရောင်ညာမှာဘရောင်အော်သူတို့တွေကူညီပေးလိုက်တာဟောကူလေစေးပါဖြစ်သွားပြန်ဟာငါစေးပါဖြစ်သွားပြီနင်တို့တွေကစေးပါဖြစ်အောင်ကူညီပေးမယ်ကူညီပေးမယ်အဲ့ဒါကိုဖြစ်အောင်လုပ်ခဲ့ရအောင်ပဲကိုလက်စင်ကမ်းပြီးတော့ပြန်ကူညီပေးဖို့ပဲလိုတာဒါမျိုးတစ်ခါတည်းကျတော့ကိုလှုပ်လိုက်တဲ့ရာကိုကလှုပ်လို့လှုပ်လိုက်တာဘယ်လိုလှုပ်လိုက်မှမသိနိုင်ဘူးဒီနေ့မှာစီးပွားရေးရှိအောင်ညတာပဲမခက်ခဲလို့မခက်ခဲတာပေါ့ထိထိတာအဲရွှေတွေပေါ့ငွေတွေပေါ့ပတ်စဖို့တွေပေါ့ပတ်စံတွေချိရအဆင်မပြေသေးဘူးအများကြီးပဲဒါဘာလို့လှုပ်ကြတာလဲသူရေးရှိစီးပွားရေးတွေဒီနေ့မရသေးဘူးနောက်တစ်ချိန်မှာရမယ်ဆိုတော့ယုံကြည်တယ်ဒီနေ့ဒီစီးပွားရေးမလုပ်ဘူးလေနောက်ထပ်ဘယ်စီးပွားရေးလုပ်မယ်လို့ကိုစိတ်ကူးလေအခြားစီးပွားရေးမှာဒီပစ္စည်းလေးတော့ဝင်ဝင်ပြန်ရအောင်လုပ်လို့ရတဲ့နေရာရှိလို့လားဟုတ်တယ်မလားဟိုဒါလေးကိုတွေးတတ်ဖို့လိုတာပေါ့နော်အဲ့ဒါတော့ကိုကဒီဒီမှာကိုကိုယ်တိကျတဲ့ຢာတွေကိုကိုယ့်ရဲ့ဖွဲ့ຢာတွေကိုလက်ဆင့်ကမ်းပြီးတော့မှပြန်လည်တင်ပြပေးဖို့လိုပါတယ်ဟုတ်ပြီဒါကတော့နံပါတ်၈နဲ့ဒီမှာဥစ္စာခွဲသွားပြီနော်အဲနံပါတ်၈မှာဆိုလို့ရှိရင်ဒါ၃ချက်တွေးတော့ပြီးပါရဲ့နော်နံပါတ်၈မှာဆိုလို့ရှိရင်တော့ဒါမိမိရဲ့ apply တွေကိုတရားရအောင်ယုံကြည်ဖို့လိုတယ်သူတို့ရဲ့ apply နဲ့မတဲကြအောင် apply ကဘလို့ဖြစ်တာညာလို့ဖြစ်တာနော်မလုပ်ပါနဲ့ခင်ဗျမိတ်ဆွေတို့ဒီမိတ်ဆွေတို့ရဲ့ apply ကိုတရားရအောင်ယုံကြည်ပါမှမိတ်ဆွေတို့ရလာမဲ့လူသစ်တွေဒီမိတ်ဆွေတို့ပေါ်မှာတရားရအောင်ယုံကြည်မှုတွေရှိလာမှာဖြစ်ပါတယ်နော်အဲ့ဒါယန္တမယဉ်ကြည်ပါလိမ့်မယ်ကိုယ်ကိုယ်တိုင်ကကိုယ့်ရဲ့ apply ပေါ်မှာတန်တရားစိတ်ဖြစ်နေမယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့လူသစ်တွေဒီလုံးဝမိတ်ဆွေတို့မယုံပါဘူးခင်ဗျ90 100သားလောက်กว่าနော်အဲ့တော့ဒါကိုယ့်ရဲ့ apply ပေါ်မှာ account manager ထားမှာကိုယ့်ရဲ့ apply ပေါ်မှာတရားရအောင်ယုံကြည်ပါမိတ်ဆွေတို့မသိခင်မတက်ခင်တော့ကလေးလေးလိုပဲကလေးလေးမှသမီးမစားတတ်ခင်မှာမိကြီးနေရဘာလို့ကြည့်လဲသမီးခုကြည့်ရတာနဲ့ဟိုလိုလုပ်ပြရတာနဲ့နော်အဲ့ဒါဒီနေ့မှာကိုယ်ဒီမတက်ခင်တော့လည်းအခြေခံငါးဆိုင်ကိုတည်ပြပြီးခဲ့တာပဲလုပ်ပြပြီးခဲ့တာပဲချိတ်ဆက်ပြီးခဲ့တာပဲနော်ဒါနံပါတ်တေကမင်းရဲ့ apply ကိုယုံကြည်ရမယ်နံပါတ်1မှာကုန်လဲပစ္စည်းတွေကိုတရားရအောင်သုံးဆွဲရမယ်နော်ဒါကိုယ်ကိုယ်တိုင်ဒါကိုယ့်ရဲ့ပုံစံတွေပြောင်းလဲလာဖို့အတွက်နံပါတ်3မှာဆိုရင်ကုန်ကြီးရဲ့နေစနစ်တင်ဒန်းတွေကိုကြိုးစားတင်ယူရမယ်ဒါရန်ရေးကြီးတယ်နော်ခုနကဒီနေစနစ်တင်ဒန်းတွေပါတာဖြစ်တဲ့ကြောင့်ဘလို့ခုနစစ်စစ်တန်လေးတွေကိုရှင်းပြပေးတာကိုယ်ဒီကိုယ်တိုင်တော့မှအဲ့ဒီနေစနစ်တွေမှာဟိုပွဲခဏလည်းမပါဘူးအဲဒီတင်ဒန်းမှာလည်းမတက်ဘူးကို့မှာအကြောင်းဘတ်ဂျက်တွေများနေပြီဆိုအဲ့ဒီလူကြီးကိုယ်ပိုင်စီးပွားရေးတွေးနေစီမဟုတ်ဘူးသူ့မှာအချိန်ကြီးမပေးနိုင်ဘူးကိုအချိန်ကြီးပေးထားမှအချိန်ကြီးပြန်ရမှာကိုအချိန်ကြီးမပေးနိုင်ရင်အချိန်ကြီးပြန်ရမှာမဟုတ်ဘူးနော်ဒါကဟိုနံပါတ်၄ချက်၃ချက်လောက်ဆောင်ရတဲ့ချက်လေးနော်အပြင်က၃ချက်လုံးရယူနဲ့တယ်ဆိုတဲ့အပိုင်းလေးလာမယ်နော်မြန်မြန်လေးသွားမယ်နောက်တစ်ခါ၅မိနစ်ပဲချင်တော့လေဥစ္စာကဘောနေကြီးနဲ့ကြိုလိုက်ရင်ကောင်းမယ်၃ချက်လုံးရယူနဲ့တယ်ဆိုတဲ့အဲဒီမှာနံပါတ်၁ဒီတဲ့ဘာလောက်ကမှလဲလူသစ်မိတ်ဆက်ခွင့်လန်းများများပေးပါတယ်မိတ်ဆက်ခွင့်လန်းပေးတာတို့ရခွင့်လန်းများများပေးတာဘယ်မိတ်လိုက်ဆက်တာမဟုတ်ဘူးနော်တို့ရကောင်းမွန်တဲ့အခွင့်အလမ်းတွေကိုသွားပြီးတော့ပေးတာဒီအတွေ့အကြုံမှတွေးနိုင်ဖို့လိုတယ်
နော်ဒီနေ့မှာခေါဏကကျွန်တော်ပြပြပြီးတော့ဟိုကိုယ့်ရဲ့ဒီနေ့မှာမိတ်ဆွေတို့ကိုခေါ်လာတယ်နော်ခေါ်လာတဲ့အခါမှာမိတ်ဆွေတို့တွေဒီမိတ်ဆွေတို့တွေကဒါအခုမိတ်ဆွေတို့ executive ဖွင့်လိုက်လို့မိတ်ဆွေတွေ apply ကရတာ900ဘတ်ကတစ်သက်မှတစ်ခါပဲရတာနော်တစ်ချိန်တစ်ခါပဲရတာဒီ900ဘတ်ကဒါမိတ်ဆွေတို့ကဒါကရုမမတက်လို့ဖုန်းနဲ့ဆက်ကနေမိတ်ဆွေတို့အဆင်ပြေလို့ဖုန်းနဲ့ဆက်ကနေဟိုနေရာမှာမတိလိုက်လို့ဖုန်းနဲ့ဆက်ကတာနဲ့နော်ဒါတရင်ချက်လက်တွေမရမှာဆိုလို့ပြန်ပြီးတော့ပြောပေးရတာနဲ့အဲ့ဒီပြောပေးတဲ့ဖုန်းဆက်တဲ့ဖုန်းပေဘူးနဲ့နေမယ်ကုန်းနေပြီနော်အခါတည်းမှာလာလို့ရင်သမီးလေးပါကြွေးရသေးတယ်အခါနေမှာလာလို့ရှိရင်နော်အဲ့တော့ဒါဒီမှာနော်ကိုလေးဒီဒါလုတ်ပြီးတဲ့အရာလေးတွေကအဲ့ဒါကြီးကိုမမြင်ပါနဲ့ဒီနေ့မှာက900ဘတ်ဆိုတာမင်းတို့နီးပြားတယောက်ကိုပိုက်ဆိုင်လိုက်ရသလိုပဲအရန်တန်နေနော်အဲ့တော့อ๋อทำไมนี่อยู่ได้ก็เลยยืนนี่ไปตูซ่าอย่างเงี้ยดูดิเนาะอะไรเราโกโก้ไรง่ะเนาะโหโก้เราอยู่จีบุหลูไปอะไรเรานี่มาลูกเจ้ไม่ใช่คนนั้นไปเลยไม่ใช่คนนั้นไปได้ขนาดนี้โกไรง่ะเมียๆคนนั้นไปได้ไหมเนาะเมียๆคนนั้นไปได้ขนาดนี้ดีนี่มาดูดิดีโรงงานทุกโรงละคามาเนาะแล้วทุกคนนี่ว่าโกไม่ใช่ไปไหมเสียยาวไม่ใช่มาเราจำไหมขนาดนี้มาเสียยาวไม่ใช่คนนั้นไปได้เรามาเนาะเสียเอาไม่ได้คนละปีละเรามาเอาซะเดี๋ยวมากระดุมตะตาได้ชื่อละอ่ะดูดิดีไอ้โลไม่ได้คนละเนี่ยๆปีละก็อุ้มมาบ่เปียอายุ50ไม่ได้คนละปีละอายุไอ้นี่อายุ50เด้มามาเบยมาเดียวญามาเดียวก็ไดมอนด์ขึ้นตัวมาสู่ว่าซะเปียไม่รู้ไม่ตันอุ้งล่ะ50ไม่ได้ไล่ลูกชื่อเบยมาเดียวญามาเดียวก็ไดมอนด์ขึ้นมาสู่อายุ100ไม่ได้มาสู่เบยมาเดียวญามาเดียวไดมอนด์ขึ้นมาสู่บรูย่าล่ะเลยกูไปย่าล่ะไม่รู้ล่ะทีนี้မိတ်ဆက်တာတွေကလူဦးစားအခွင့်အလမ်းပေးတာတွေကနည်းနည်းလေးပဲပြီးတော့အခက်အခဲကြီးကိုပဲပြားနေတယ်ဒီမှာနေတာလကတာကလည်းနားကျင်လိုက်တာနားကျင်လိုက်တာပါဇက်ကတာနားကျင်နေပြောတယ်ဒီနေ့ဘလောက်လောက်အလုံးလုံးပြီးပြီးတယ်ဆိုတဲ့ခါကျတော့သူများကြီးဒီမှာဂရုမိမတွင်းညာပလူပြန်လို့ကို့မှာဘယ်ပေါက်တွင်းညာမှမသိဘူးကျွန်တော်စာရီပို့တာပဲစာရီမပြန်ဘူးဘယ်နှယောက်ပို့လဲအိုးမနေ့ကနေ့ကျွန်တော်ပို့လိုက်တာမှ၄ယောက်တောင်ပို့လိုက်တာနော်အဲ့တော့ဒါဒီတိုင်းကုသန်းဆောင်လို့ဒီတခါတခါမိတ်ဆက်တာပို့တာပဲရောက်နေရတောင်းလာလို့ရှိတယ်မိတ်ဆက်ပို့တာပဲနော်အဲ့တော့တို့တွေကလုပ်ငန်းတစ်ခုမှာကိုအတွက်လုပ်ကားတဲ့အရာဒီနေ့မှမိတ်ဆက်ခိုင်းလို့မိတ်ဆက်လို့ဒါမိတ်ဆက်ခိုင်းနေတဲ့ခါလေးတွေကဘယ်သူရတာလဲကိုပဲရတာနေနော်အဲ့လိုများများမိတ်ဆက်တဲ့ခါမှာအဲ့ဒီဥမာပေါ့ဒီနေ့ကိုကွာမှာအယောက်50မိတ်ဆက်ပေးတယ်အယောက်50မိတ်ဆက်လို့ကို့မှာနာ10ယောက်လောက်အဲ့ဒီလေးလာတယ်လေးလာမယ်ဆရာတော်လေးလာတဲ့ဒီထဲမှာအဲ့ဒီဆရာတော်ထဲမှာတကယ်ကြက်ပြီးတော့မှစိတ်ဝင်စားတဲ့ဒီက3ယောက်4ယောက်ပဲပါမယ်ဆိုပါလေ။ဒါဆိုအယောက်50ကိုမိတ်ဆက်လိုက်တဲ့အခါမှာ3ယောက်4ယောက်တော့စိတ်ဝင်စားတဲ့ဒီပါတယ်ဆိုရင်အယောက်100လောက်မိတ်ဆက်မယ်ဆိုလို့ရင်4 5 6ယောက်မပါလာနိုင်ဘူးလား။ဟုတ်တယ်မလား?အဲ့လိုပါလာတဲ့အခါမှာအဲ့ဒီကနေပြီးတော့မှတစ်ဆင့်ကိုစူးစားတဲ့ဒီကမများလာဘူးလား။အဲ့လိုများလာလို့ရှိရင်ကိုယ်ကိုယ်တိုင်သူတွေကကူညီပေးပြောပြပေးလမ်းပြပေးနေမှာဝင်မှုတွေရောက်ပြန်ဖန်တီးလာလို့ရ။နော်။နံပါတ်1ချက်လေးပြပြပြလာအဲ့တော့လုံးလုံးတဲ့အခါမှာများများလေးလုပ်ပါနော်အဲ့နံပါတ်1ချက်မှာဆိုရင်ဒါမိမိရဲ့အဖွဲ့သားတွေကို apply ချင်းချင်းနဲ့မိတ်ဆက်ပေးပါနော်မိမိရဲ့အဖွဲ့သားတွေကိုဒါကိုယ် apply ချင်းချင်းနဲ့မိတ်ဆက်ပေးပါတဲ့နော်အဲ့မိတ်ဆက်ပေးဒီနေ့မှာပေါ့ကျွန်တော်ကကိုစရာကျော်ပေါ့ကိုနဲ့ကတော့နော်စာလေးကြီးလာဒီနေ့မှာဆိုလို့ရှိရင်တို့တွေကကိုယ့်ရဲ့ဖွဲ့သားတွေကိုယ့်ရဲ့ apply တွေကိုယ့်ရဲ့နီးပြိုင်နဲ့မိတ်ဆက်ပေးရမယ်ကိုတိတဲ့ရုံးဝင်လာတဲ့ခါမှာတိတဲ့လူကိုမိတ်ဆက်ပေးရမယ်မိတ်ဆက်ပေးတဲ့ခါမှာအဲ့ဒီလူရဲ့အားပေးစကားတွေပြောတယ်ပြောပြပေးတယ်လမ်းပြပေးတယ်ကိုကြိုးစားပေးတာတော့သူမရှိတဲ့လာလို့ရတယ်နော်ဘယ်နေရာဘယ်နေရာလမ်းတိဝိုင်းမှာလမ်းမသိတော့ဖုန်းဆက်လာခဲ့ဒီကပြောပြပေးမယ်အဲ့ဒီမှာကိုအဖော်တွေရှိနေတယ်မှာပြအများကြီးဘာမှမကြောက်နဲ့နော်အဲ့လိုလေးကိုချိတ်ဆက်ပေးတဲ့ခါကျရင်သူ့ရဲ့လူသစ်လေးတွေကြီးသူ့ရဲ့အဖွဲ့သားလေးတွေကြီးဒီနေ့ဇေယျကျော်နေမကောင်းလို့မလာဘူးဆိုလေသူတို့မှကျူးစားကျင်နေစေရှိတယ်တွေသူတို့ရောက်အောင်မလာဘူးလားရောက်အောင်လာမှာပဲဘာကြောင့်လာတာလဲဒီမှာသူတို့ချိတ်ဆက်ပေးတာတဲ့သူတွေရှိနေတာကိုကိုကအဲ့လိုမျိုးမှာချိတ်ဆက်ပေးတာမရှိဘူးဆိုလို့ရေသူခေါ်လာတယ်ခေါ်လာတယ်ပထမစေတနာနဲ့မှာလို့သူပဲလုပ်နေရတယ်သူခေါ်လာတယ်သူလာရင်တော့အဲ့လိုမျိုးပါလာအောင်သူမလာရင်မပါလာတော့ဘူးနော်အဲ့ဒီကမှဒီကမလေးရှားနိုင်ငံမှာဆိုမလေးရှားနိုင်ငံမှာကိုရဲ့အသည့်တွေရှိတယ်နော်အော်မလေးရှားနိုင်ငံမှာကိုယ့်ရဲ့အသည့်တွေရှိတယ်ကမလေးရှားနိုင်ငံကဒီမှာကိုယ်ကချိတ်ဆက်ပေးရမယ်ဒါဆိုကိုယ့်ရဲ့အသင်းဝင်ကိုယ့်ရဲ့အဖွဲ့သားလေးဒီမလေးရှားနိုင်ငံခေါင်းဆောင်တွေပူးပေါင်းပြီးတော့မှရုံးနေသွားလို့မရဘူးလား
ตั้วลงยาล่ะแล้วไอ้ตั้วลงยาล่ะแล้วที่ดูว่าตั้วเองตั้วเองลงไก่เนี่ยมาที่ดูอ๋อบราวนี่ซื้อไปได้โกดิขึ้นมาเลยสรุปสิเลยกูลงยาล่ะไม่ได้อูล่ะกูเสร็จไปยาล่ะไม่ได้อูล่ะเข้าใจมั้ยล่ะทีนี้กูมาล่ะนะกูมีมาในงบเปลี่ยนตัวอะไรเจ้าของกูจะไหนมากูเสร็จไปกันอันนี้สนามเว้นดูดีใจกูนั่งสอนอ๋อเสร็จไปกันอะไรดูดีกันจูด้าจูด้าเนี่ยบราวซื้อไปโกดิไปได้ที่ไหนที่ตัวเลยแต่กูเสร็จไปยาล่ะเสร็จไปยาอยู่ไม่ได้อูล่ะเสร็จไปยาอยู่ไม่ได้อูล่ะเนาะอะไรกูลงยาได้จูเนี่ยจานเนี่ยคำนี้เข้าใจมั้ยล่ะไอ้เรากูกูได้ดีด่าลงได้คราวนี้มาลงละเชสเซไปวิดีโอมาอารมณ์ลงพูดดูบ้างอารมณ์อยากจูได้มาละกูยังเปิดได้สูงจริงนะกูจะอุ้ยอะไรยาละมาบุ๋นเนาะกูยังเปิดได้เปิดซีดีเดอร์เลยจะเปิดได้เราเอามีมือเดียวมีออกมาอย่างไอ้เรากูดีด่าลงได้คราวนี้มาเนาะด่าลงได้คราวนี้มาลงได้ไกลได้เอาลงป่ะเนาะด่าเรียด่านี้สนิทเรียนในวิดีโอมาชาบยาไปยาเลยซีอูรู้กูได้สิ่งยาไปยาเลยยาลีดีแบบพี่บาร์ยาลีดีอูได้เปลี่ยนเลยวิดีโอมาเลสเซนกันไปได้พี่บาร์เลยอารมณ์ไม่ชิวอารมณ์มาดีเนี่ยมางาไปยาลีดีดูอันนี้เลยเนาะไปยาลีดีอันนี้ดีดีเลยนี่มาดีซีไว้แล้วก็มางากูได้กูไปซีไว้เลยโอ้ตัวโบท้าไปละเนาะยาลีดีกูกูได้กันในวิดีโอมาได้ดีดีเชียร์ยาลีดีกูเนาะวีดาบาเนาะทีวีจะเข้ามากูได้นะแล้วดูยาลีดีเราบาร์เปลี่ยนเลยวิดีโอมาเลสเซนกันยาลีดีกูนี่มันนะมันเนี่ยလက်ရှိကံမျိုးမှာလက်ရီလို့ဆောင်ရပါတော့ပြောကြရနေပြန်ဒီနေ့ဒါအချိန်ကြီးရလဲနည်းပို့သွားပြီပေါ့ဗျာနော်ဒါဟိုအစားတော့ပြောနိုင်ပါမလားတော့ကုကုကတော့ထင်တာဒါပေမဲ့ပြောရင်ပြောရင်နဲ့အားရရပါတော့ချွေးတွေပဲပြန်လာလားနည်းနည်းတော့နှာလေးတော့မပြန်ပွင့်လာလို့ဖြစ်သွားတယ်နော်ဟုတ်ကဲ့ပါဒါအကိုကြီးဘယ်လိုမျိုးပဲဖြစ်နေပါသည်အဲကျွန်တော်တို့ကတင်ပေးတဲ့ຢာလေးနဲ့ဒါကိုရဲ့အဖွဲရာဒီဒီအကိုရဲ့မိသားစုဝင်တွေကနေပြီးတော့မှအဲကိုကစူးစမ်းနေမှာခေါင်းဆောင်လေးတွေဖြစ်လာခဲ့မယ်ဆိုလို့ရှိရင်ဒါတင်ပေးရကျူနပ်ပါလေခင်ဗျာเนาะဟုတ်ကဲ့ပါဒါဆိုတော့ဒီနေ့လာပြီးတော့ဒါမျှဝေပြီးတဲ့ဒါဘိုင်းကနာစီစဉ်လေးကိုတော့ဒီလောက်နေပဲညီကုန်ချုပ်ပါလေခင်ဗျာเนาะဒီနေ့မှဒါမအားတဲ့ကြားရနေပြီးတော့မှဒါပွဲစားပွဲစုံကိုတက်တက်သွားနေ MC လုပ်ပြီးသွားတဲ့အရန်နမတော်တဲ့ဒါဒီကြိုက်ကိုချိုးယူဒီလေးသားတော်နဲ့မိုက်ခွက်လေးပြန်လဲအနံ့ခဲ့ပါလေခင်ဗျာ